Okay, we're gonna sound. Namo. ပြီးခဲ့တဲ့ဘက်ကကလေးမျိုးပြောခဲ့တယ်เนาะကလေးမျိုးအတောင်းတထာကြီးဆိုတာသူကကဘာကြီးပြက်နေစေကာလောက်အာ sorry တောင်းတတောင်းတကကဘာကြီးပြက်သွားတော့မိချောင်းပြန်ပြက်လိမ့်မယ်ရေချောင်းလေချောင်းတမျိုးချောင်းပြန်ပြက်လိမ့်မယ်ပေါ့เนาะတောင်းတကနောက်ပြက်တဲ့တိုင်းတီနေတာကတောင်းတထာကြီးကဲเนาะတောင်းတထာကြီးကဲ ပြတ်ပြီးတော့ကဘာကြီးပြန်ပြီးတော့ပြန်ဖြစ်လာတယ်ပေါ့ကဘာကြီးပြန်ဒီပြန်ဘယ်လိုပြောမလဲကဘာကြီးပြန်ဖြစ်လာတယ်เนาะတဖြည်းဖြည်းနဲ့ဖြစ်လာအောင် gradual changes ပေါ့เนาะအဲ့ဒါကိုဦးဇင်းတို့ဝိဝတ္တကတ်လို့ခေါ်မယ်เนาะအဲ့တော့ဝိဝတ္တကတ်အဲ့တော့ကဘာကြီးတည်တံ့ပြီးတော့တည်တံ့တဲ့အတိုင်းပေါ့တောရီတောင်နေမြစ်တွေချောင်းနေအကုန်လုံးပေါ့เนาะတတ္တဝါတွေပေါ့ အဲ့ဒီတည်တံ့တဲ့အတိုင်းဒီရှိနေတာကိုဝိယုတ္တထာယီကတ်လို့ခေါ်မယ်နော်။The state of development ပေါ့နော်။အဲ့တော့ဦးဇင်းတို့လက်ရှိရောက်နေတဲ့အချိန်ကဝိယုတ္တထာယီကတ်ပေါ့။အဲ့တော့ဦးဇင်းတို့ပြီးခဲ့တဲ့ဘက်ကလေ့လာခဲ့သလိုပဲဦးဇင်းတို့မြတ်စွာဘုရားဒီကပ္ပတုံမှာဆိုလို့ရှိရင်ဒီတန်တော့ဝိယုတ္တထာယီကတ်ရဲ့တည်တံ့ကိုပြောရဲခါမှာ အဲ့တော့နှစ်တန်းပေါင်းဘလောက်အဲ့တော့နှစ်ဘီလီယံပေါင်းဘလောက်အဲ့လိုကိုပြောလို့မရအောင်အသင်ချေရပါတော့နော်ရေတွက်လို့မရအောင်အဲ့တော့ဦးဇင်းတို့ဟိုနာမတကတုံမှာဦးဇင်းတို့ပြီးခဲ့တဲ့ဘက်ကပြောခဲ့တယ်ဥမာပေးတဲ့ခါမှာသူကတယုဇနာလောက်ရှိတဲ့မြို့ပေါ့နော်အလျားအနံဒီလိုအထုပေါ့အဲ့တန်တဲ့ဓာကြီးလို့ပေါ့နော်ဒီလိုခန်းလို့ပေါ့တယုဇနာရှိတယ်ဆိုတော့တယုဇနာကိုရှင်းမှိုင်းနဲ့တွက်မယ်
and minor. 先到道妙。 ရှင်းမလာတော့ရှင်းမလာမယ်နော်ထားပါတော့ဒါစင်ဦးလောက်မြို့ထားလိုက်တော့နော်အဲ့တော့စင်ဦးလောက်အတိုင်းတားရှိတဲ့မြို့ထဲမှာသူကမုံညင်းစီလေးတွေထည့်လိုက်တဲ့မုံညင်းစီတွေတိတိလေးတွေမဟုတ်လားအဲ့တော့ဦးဇင်းတို့နှမ်းစီဆိုတော့ပူရှင်းတာပေါ့နော်နှမ်းစီလေးတွေထည့်လိုက်အဲ့တော့နှစ်တရာလောက်ရောက်မှတယောက်ကနှမ်းစီတစ်စီသွားကောက်ပြီးတော့ဘေးကိုဖယ်ထုတ်လိုက်ပေါ့အဲ့တော့နှစ်တရာကြာသွားမယ်အဲ့တော့နှ
tadanga makong ni. Alau di jare, bukan? Alau di jare. Taro zino.
ဝိဒ္ဓထာယိကအဲ့တော့ဝိဒ္ဓထာယိကဆိုတာကဦးဇင်းတို့ကဘာကြီးဖြစ်လာပြီးတော့ဖြစ်နေတဲ့အတိုင်းတည်ရှိနေတဲ့ကပ်ပေါ့နော်အဲ့တော့ဒီဝိဒ္ဓထာယိကမှာတာလင်အဲ့တော့တိလိစံစားတဲ့တတ္တဝါတွေလူတွေပေါ့မကုန်လုံးပေါ်လာနိုင်တယ်ပေါ့နော်ကုန်လုံးပေါ်လာနိုင်တယ်အဲ့တော့ဂျန်နဲ့ကပ်သုံးပါးမှာဆိုလို့ရှိရင်တက်ရှိမရှိဘူးပေါ့နော်တက်ရှိမရှိဘူး နောက်ပြီးတော့ကဘာပြုမိုးကြီးရွာမယ်ကဘာပြုမိုးကြီးရွာပြီးတော့မြေမတောင်စားတဲ့ကဘာဆောက်ဦးတွေတစားတစားပေါ်လာမယ်เนาะအဲ့လိုပေါ်လာတဲ့အတိုင်းတည်ရှိနေတာကိုဝိဒ္ဓထာယိကတ်လို့ခေါ်မယ်เนาะဝိဒ္ဓထာယိကတ်လို့ခေါ်မယ်အဲ့တော့အချိန်ကြီးကြီးပေါ့เนาะအဲ့တော့ဝိဒ္ဓထာယိကတ်ဦးဇင်းတို့ရောက်နေတဲ့နေရာပေါ့เนาะဒါလေးပြကြံပြောပြ ဒါဦးဇင်းတို့ပါဠိတော်မှာပါတာမဟုတ်ဒါလေးတော့မှတ်ထားနော်ပြီးဦးဇင်းဒီဒီဘောဓပါဒမှာပြောထားတယ်လက်ရှိဦးဇင်းတို့တင်နေတဲ့ကဘာကြီးဖြစ်ပေါ်လာတာတွေပြက်လာတာတွေအတိုင်းတာတွေဒါတွေဘဲယူထားတယ်လဲဆိုတော့ဦးဇင်းတို့ပြန်မှတ်စုထုတ်တာနော်အဲ့တော့မှတ်စုထုတ်တာပေါ့ဆိုအကုန်လုံးပါဠိတော်ထဲပါတယ်လို့မှတ်လိုက်လို့ရှိရင်အကုန်ကြောင်းပြန်ဖြစ်ကုန်မှာနော်အဲ့တော့တချို့ကပါတယ်အဲ့တော့
ဒီနေ့အတွက်လိုက်မယ်ဆိုရင်ဟိုတော့လက်ရှိဦးဇင်းတို့လက်ရှိငင်းနေရတဲ့ကဘာလုံးကြီးနဲ့ဘာမှဆိုင်ဘူးเนาะမြို့တော်ညံပူကြီးနေเนาะမြို့တော်ညံအများကြီးပူကြီးနေပေါ့အဲ့တော့အကယ်၍မြို့တော်ဒီဦးဇင်းတို့ကဘာလုံးကြီးထဲမှာရှိနေတယ်ဆိုရင်တော့ဒါကတော့ယုတ်တိမရှိဘူးပေါ့သို့တော်လည်းပဲယုတ်တိမရှိဘူးဆိုပေမဲ့လို့အတိုင်းတာတွေကဘလို့တိုင်းတာတလဲအဲ့ဒါရှိတယ်เนาะဒါဦးဇင်းတို့မှာ
kawaii jadari tirari time dari ne padabi tanya waris orang pera. Ayo, dari ya zino time dah ku change mizon jawa me hari bana. Ayo zino di masalusin luar pilih lare, tapi yang solusin tuah luar dekibie ne ibu pilih piangle biu piangle lah bana. Permasalahan dulu tapi yang solusin ciri ni biro. Ayo, jadi bangsu biro tuan, oh, tadi tadi wali pelar. Jere ni bima ngaruh pelar, bima komodal lah. Komodal lah bima tuan wali pelar, bukan mewu pelar. Kalau luar uzinu, jangan sendal lah, so, no. Dah uzinu tiba lagi mah, tiba binasa ni, rumya lekannya hawa, no. Kalau uzinu, bodoh pada ni ni solusi, no. Kita mungkin kau, no. Kalau jene pada ni ni solusi, busur. Kalau dulu aro luria, tawar pihati kene panzine solo, tawi bo. Kalau luar nyawa dah senda lain, tawi, no? Kalau dulu pada tawi. Kalau dulu pada dua panzine simpo ma mnyai titarau, no? Titarau. Kalau uzin lo bodoh pada titara mnyai mata, pale? Disaliba, no? Bodoh ma mau tu. อิสานลีบาสว่าลู่จังเปล่าเลยมั่งโหลิสันจังเปล่าเลยมั่งโหลแล้วอุจินโอ้ลิสันนี่ลู่เรื่องแต่ชีวิตตัวเรื่องแล้วพี่นี่เรื่องฮารีบ่เนาะทุกข์เสียงมือเรื่องไอ้เสียงมือเรื่องพาวเชคแค่เนี่ยเนาะแล้วดีเสียงมือเรื่องเป็นแบบว่าเป็นพาวล้อมไม่กินสิบบาทมั้งละไม่กินสิบบาทเจียมไหมเจียมในเป็นยามไหมบ่อารมณ์เด็บบ่เนาะส่วนเราอุจินโอ้บุรุษบ้านที่ทาร์เรฮ่ากับพร้อมมา มาเปียงเลวมันแค่ไหนเนาะแล้วอุจินโอ้ได้ยังไงไทยเรียกมาเลยส่วนนี้ดองก่อนหน้าที่จะมาลงเนาะก่อนหน้าที่จะมาลงแล้วอุจินโอ้บุรุษบ้านจ้าก็เปียร์เร่ที่ลู่เร่เป็นสับเพียดเลยบ่ได้ยินเราอุจินโอ้ตีเดนเนาะไอ้รออุจินโอ้เด็กเช่นเราชีเรมุลาอารันเนอีวากาซาเรลูกนะดาราดูครีเอ็มบ่เนาะอิสลามบ่นาวาเล จุลีเลยเอาไปเถอะเนาะไอ้เราบุรุษบ้านจารอตัวเจ้ามาเยสซาเลยบ่เนาะเช่นนี้มาเราอุลุลปาเลยไอ้เราอุจินโอ้อะไรเป็นเลสเราอุจินโอ้อักขิญญาตัวสังชีเลยเนาะอักขิญญาตัวสังไอ้เกี่ยวไอ้ตัวกับบีเรมเมสเซจก็ตัวยูลีตัวปูนารีก็กบาวมาตัวปูนารีตาเมียสุมิวบ่เนาะปูนาก็เจ้ามาเยอ่าภาษาการีบีโร
mui pha la re po no ero me nga la mao ni mui pha la re po no kong de ga bai ga ni mui pha la re sa pin po li ero jan ne poggu ri ya chitaw ga ni mui pha la ero u sin lo jan ne poggu ri so u sin lo pa ma po kong lo no chitaw ga ni mui pha la re a ja mo ero bian ma di da pau na myu di da a myet so po no ero nye ra myet saw phya ga di pau na ri ne nye ra di debate lo ya re no develop တဲ့အခါမှာမြတ်စွာဘုရားဘုရားကိုကင်ထားလဲဆိုတော့ဒီလောကအနေနဲ့ပြောမယ်ဆိုလို့ရှင်ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်ဆိုတော့ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်ဆိုတော့ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်ဆိုတော့ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်ဆိုတော့ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်ဆိုတော့ဘုရားကဒီလောကကိုကင်ထားတယ်ဆိုတာကိုသိရမယ်
င်သူကမိမိဝတ်မျက်စုံမိမိဝတ်မျက်စုံပေါ့ခတိရပေါ့နော်အဲ့တော့မင်းမျိုးကြီးမှာပုံနာမျိုးပေါ့ပုံမှန်သူကဒီအိန္ဒိယမှာကျတော့ဇက်စနစ်ကအရန်ခိုင်မာတာပေါ့နော်ခုချိန်ထိခုချိန်ထိခိုင်မာတော့မဲ့သူနော်အဲ့တော့မှရေချိုးကန်နေရှိတယ်လို့ပြောတယ်ဥစဉ်တော့မရောက်ဘူးပါအောင်နော်ရေချိုးကန်နေရှိတယ်တဲ့အပေါ်ကနေဇက်မြင့်နေရေချိုးချတာပေါ့အောက်ကအလဲလက်ရှိတဲ့ဇက်ဓာတ်တွေကအာဇက်နေနေရေချိုးကြတယ်အဲ့ဒီအောက်ကမှတစင်းရှိသေးတယ်နော်အောက်ခက်ဆိုလေသူအဲ့လိုရေချိုးသူတို့ခေါင်းထဲမှာလက်ခံထားတာပုံတည်ဖြစ်နေတာပေါ့နော်အဲ့လောက်ထိအိန္ဒိယမှာအဲ့တော့ဟိုအိန္ဒိယဘာတွေအိန္ဒိယနိုင်ငံသားတွေဒီဟိုစင်ကာပူရောက်လာတော့လေအတူတူပဲဒီမှာဦးဇင်းတို့စနေနေ့မှာဆိုလို့ရှိရင်ဒီအိန္ဒိယဇက်မြင့်နေပေါ့နော်အဲ့တော့ဦးဇင်းတို့ကြောင်းလာပြီးတော့စာတင်ညာရုပ်ချက်ဖတ်ကြပေါ့လေအဲ့တော့ကျန်တဲ့အိန္ဒိယတောင်ပိုင်းကလာတဲ့ပုံစံတွေကသူ join လို့မရဘူးသူကဇက်မြင့်နေဘူးအိန္ဒိယတောင်ပိုင်းကဇက်နေနေဆိုတော့သူကဘာလုပ်လဲဆိုတော့ဟိန်တော့ဟိန္ဒူပဲဒါပေမဲ့လို့သူကဦးဇင်းတို့ညနေဒီဖျောက်တက်တဲ့ချိန်မှာလာပြီးတော့မြတ်စွာဘုရားကိုရှိခိုးတယ်။ဆိုတော့ဒီစနေနေ့တန်းကိုဦးဇင်းပြောပြတယ်။လာတယ်သူကအိန္ဒိယဆိုတော့ဦးဇင်းလည်းအော်အိန္ဒိယဒီမှာ Indian Society ရှိတယ်။သူတို့ဒီမှာစာပေတွေတင်ကြတယ်။နောက်ရွေးချက်ဖတ်ကြတယ်ပေါ့နော်။အဲသူတို့ညနေကြည့်လိုက်တော့ကျတော့စင်မကောင်းဖြစ်ဖြစ်သွားပါပေါ့နော်။ဦးဇင်းအနှစ်ယောက်တောင်းလို့တွေ့တယ်။အဲသူတို့အဓိကကတော့စနေစမြင်။အဲသူတို့ကစနေလို့သတ်မှတ်ထားတော့ကျတော့အဲ့ဒီမှာတင်းနေနေလာတက်လို့မရအောင်နော်ဒါတော့ဦးဇင်းတို့အဲ့မှာတော့ဝါတိထရယ်ဘာရဒွာဇရယ်နော်ပုံနှစ်ယောက်မြတ်စွာဘုရားစီရံဟုတ်ကြမယ်ဆိုတော့မြတ်စွာဘုရားမေးတာပေါ့အဲ့တော့မင်းတို့ရံဟုတ်မယ်ဆိုတော့တဲ့ပုံနှစ်တွေဘာပြောကြရလဲပုံနှစ်တွေဆဲချက်ဆိုရတာပေါ့တဲ့မြင့်မြတ်တဲ့ပုံနှစ်ဘွားကနေပြီးတော့6ရောက်ကနေဘွားတဲ့ရံကြီးကောဓမစီရံဟုတ်ကြမယ်ဆိုမင်းတို့မင်းတို့တနာတာပေါ့လေသူတို့တနာပြီးတော့ပြောကြဆိုကြဆဲကြဆိုကြပေါ့မြတ်စွာဘုရားဒီတုတ်ကိုပြောအခင်ညာတုတ်ကိုမြတ်စွာဘုရားဟောပြအဲ့တော့မြတ်စွာဘုရားရဲ့အယူဆကသူကလူတယောက်မြင့်မြတ်တယ်ဆိုတာကတဲ့ဒီဇက်တင်မဆိုင်သူကကာယကံဝစီကံမနောကံပေါ့အဲ့တော့ကာယကံနဲ့ကောင်းတာလုပ်တယ်ဝစီကံနဲ့မကောင်းတာလုပ်တယ်မနောကံနဲ့ကောင်းတဲ့ကြံနေပေါ့အဲ့ဆိုရင်သူမြင့်မြတ်သွားတယ်အဲ့တော့အဲ့ဒီထဲမှာမှာတဲ့ကိလေသာတွေကုန်သွားတဲ့ယန္တာကမြင့်မြတ်ဆုံးမြတ်စွာဘုရားလို့မပြောဘူးเนาะကိလေသာတွေကုန်သွားတဲ့ယဟန္တာအဲ့တော့ယဟန္တာလို့ပြောလိုက်တာနဲ့မြတ်စွာဘုရားပါဠိသာဖြစ်သွားတယ်เนาะအဲ့တော့အဲ့လေးသိထားပေါ့အဲ့တော့မြတ်စွာဘုရားအဲ့မှာတော့ကိလေသာတွေကုန်သွားတဲ့ယန္တာဒီတာမြတ်ဆုံးတဲ့ကြံတဲ့မင်းမျိုးတွေပုံနာမျိုးတွေဘာမှဆိုင်ဘူးအဲ့တော့မင်းမျိုးလည်းပဲမကောင်းတာတွေလုပ်တာပဲပုံနှမျိုးလည်းမကောင်းတာတွေလုပ်တာပဲအဲ့ဒီပုံကိုဆိုလို့ရှိရင်နေကြရတယ်ပေါ့အဲ့တော့ဘယ်မျိုးပဲရောက်ကောင်းတာလုပ်လို့ရှိရင်ကာကံမစီကံမနောကံနဲ့ကောင်းတာလုပ်ရင်အဲ့တော့မြင့်မြတ်တယ်ပေါ့နော်အဓိကဒီအဲ့တုတ်ရဲ့ဘေးကျင်တဲ့မစီကရပဲကျန်တဲ့ဒီလူတွေဘယ်နေ့ဖြစ်လာတယ်ဆိုတာဒါအပယိကပေါ့နော်သို့တော်လည်းပဲလူတွေရဲ့ထုံးစံအကအခင်ညာတုတ်လို့ပြောလိုက်လို့ရှိရင်အဲ့ဒီလူတွေဘလို့ဆဖြစ်တယ်လဲဆိုတော့သွားစဉ်းစားတာပေါ့နော်လူတွေရဲ့ထုံးစံပေါ့နော်အဲ့ဥစဉ်တို့ဒီတုတ်တန်တယ်မှာဆိုရင်အဲ့ဒါအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့ဥစဉ်တို့ဒီကာလာမတ်တုတ်ဆိုရင်လည်းအဲ့လိုပဲအဲ့တော့ကာလာမတ်တုတ်ပေးခြင်းနဲ့မက်ဆေ့ကတခြားယူလိုက်တဲ့ဟာတခြားပေါ့နော်မြတ်စွာဘုရားဆယ်ခုမို့လားအဲ့တော့ tradition ကိုလည်းမယုံနဲ့ဟောပိရကကျမ်းစာတွေပြောထားတာလည်းမယုံနဲ့ပေါ့နော်အဲ့ဒီဆယ်ခုသွားကန်အဲ့ဒါနာမည်ကြီးတယ်တကယ်တမ်းအဲ့တုတ်ရဲ့ပေးခြင်းနဲ့မက်ဆေ့ကတခြားပေါ့နော်အဲ့ဒီတော့ဒီအကင်ညာတော့လည်းအတိုင်းပဲသူကဘေးကျင်နေမစီရအရာပဲအဲ့တော့မြင့်မြတ်တယ်ဆိုတာကာယကံဝစီကံမနောကံပေါ်မူတည်တယ်ကောင်းတာလို့ရင်မြင့်မြတ်တယ်ပေါ့မကောင်းတာလို့ရင်နေကြတယ်ပေါ့အဲ့ဒါပဲသူကနော်အဲ့ဒါပဲအဲ့ဒီမှာလူတွေရဲ့အဆောက်အအုံဘယ်လိုပြောလဲဆိုတော့မြတ်စွာဘုရား
Kawaii piasi doare kama mine piasi kame bono. Piasi re kama drawari are apatara bozo re dudia sam bo mono. Yado apin, yibo yinano. Yado apin, apatara boma topsi me. Nabain di kawaii, yam biro didan lare ka. Ero di jamaria ve, lubo mubian biro, britan indi mebo. Nire kamale, a mi one time on maho. The chachin bo. ဦးဇင်းတို့အဲ့ဆိုရင်ဟိုဩပပါတိကချက်ချင်းတို့ဘွားကနေဖြစ်တာပေါ့နော်ဘွားကနေဖြစ်တယ်ဖြစ်တဲ့ကမှာဒီကဘာမြေကြီးရတဲ့လုံးဝရေပန်းမှုနေတယ်မောင်းဒီတီးနေလုံးဝမောင်းမဲနာလုံးဝရေပန်းကြီးဖြစ်နေတာပေါ့နော်အဲ့ရေပန်းကြီးပုံမှာသူတို့ကဇန်နေရှိတော့ဒီဘင်းကြီးနေရတော့ကြတော့ဘင်းကြီးနေအဘင်းကြီးနေလက်လက်ကျဆာတာပေါ့ကြီးထဲမှာနော် အပင်ရရတဲ့အတွက်ဒီအပင်ရနေပဲလက်လက်ကျဆာတော့အဲ့တို့ရဲ့အစားစားလဲပီတိဘက်ခါတဲ့ပီတိလင်းအစာအာဟာရရှိသည့်ဖြစ်ပြီးဗာမဆာကြမလို့ပီတိနေပဲเนาะအဲ့လိုအချိန်ကြာလာတဲ့ခါကြတော့တဲ့ဒီအဲ့ညီပြင်ပေါ်မှာတော့မြေစီလွားလေးပေါ်လာမြေစီလွားလေးတွေပေါ်လာเนาะအဲ့မှာနဲ့လက်ပေါ်လော်လီတဲ့လူသားတယောက်ပေါ့လူသားပြင်မှာလို့ပြောမှာလူသားတယောက်ကအဲ့ဒီမြေစီလောင်နဲ့လေးရက်ကြည့်တာပေါ့ ကျကြည့်လို့ကြတော့အရသာကောင်းတာဘူးကောင်းတော့ကြတော့ကြရင်ရရင်တော့ဆွဲသွားဘူးဆွဲသွားတာအဲ့တော့အဲ့ဒီလူသားပြန်မာဒီကသူကအဲ့ညီစီလောင်စိုင်းစားရင်းနဲ့အဲ့မှာတဏ္ဍာလောဘတွေပေါ်လာတယ်အဲ့တော့သူတို့ရဲ့အယောင်စင်းနေဒီဟိုဝါတွေလဲအကုန်လုံးကြောက်သွားတယ်ကြောက်သွားပြီးတော့သူကအဲ့မှာအမောင်းတီးပြီးသွားတာအကုန်လုံးမောင်မဲနေတာပေါ့နော်အဲ့မှာသူတို့ကတောင်းတလိုက်တာပေါ့ တောင်းတလိုက်စိတ်ထဲမှာတောင်းတလိုက်တာပေါ့။အော်လင်းရင်ကောင်းပါပဲပေါ့။အဲ့မှာနေရီလာတွေပေါ်လာတယ်။နေရီလာတွေပေါ်လာ။အဲ့မှာသူကသူရိယဆိုတာရဲရင်တာမလား။လုံးဝမောင်မဲနေတော့ကျွန်တော်သူတို့ကကြောက်လာ။အဲ့တော့နေမင်းကြီးထွက်လာတော့ကျွန်တော်သူတို့ရဲရင်သွားတာပေါ့နော်။အဲ့ဒါကြောင့်သူရိယတဲ့။နောက်စန်တဆိုတာကအလိုစန်တာမလား။အဲ့တော့သူတို့စိတ်ထဲမှာသူက အလင်းရောင်ရရင်ကောင်းပါပဲဆိုပြီးတော့ဆန္ဒဖြစ်ပေါ်တယ်တဲ့။အဲဒါကြောင့်မို့သူကလာဆိုဆန္ဒဟုတ်တယ်နော်ဆန္ဒလား။အဲ့တော့ထားလိုက်တော့အဲ့တော့လာနေပြီပေါ်လာတယ်။အဲ့တော့နက်ခတ်တွေပေါ်လာတယ်ပေါ့။နောက်ပိုင်းအဲ့လိုသွားရင်လည်းသူတို့ကဒီမြေစီလောင်ကိုစားလို့ရတယ်မြေစီလောင်ကိုအစမ်းစားပဲသူက။အရင်ရလာရှိတာပေါ့နော်။နောက်ပိုင်းမြေစီလောင်ကကြာတော့ကျွန်တော်ပျောက်သွားပေါ့နော်။ပျောက်သွားတယ
ပြောက်သွားတယ်။နောက်မြေလွာပေါ်လာတယ်။လူတွေအဲ့မြေလွာကိုစားရသေးတာပဲ။စားရတဲ့အခါမှာသူကမြေလွာကြတော့ပို့ပြီးတော့ဟိုကြမ်းတမ်းလာတာပေါ့နော်။ကြမ်းတမ်းလာတဲ့အခါမှာသူတို့ရဲ့ယုတ်ကြီးတွေကပုတ်တိစားလာတယ်။တချို့ကဒါစားတဲ့ပုံပေါ်တွေကပို့ကြမ်းတမ်းလာတာပေါ့နော်။အဲ့လိုတရားတရားကွာစားမှုတွေကြီးလာတော့ကြတော့မာနတွေပေါ့နော်။သူကတာတယ်ကိုယ်တည်းတာတယ်မမှုတာပေါ့။အဲ့လိုရင်းနဲ့သူကကြာတော
ဒီလိုပြောင်းသွားတော့ကျတော့သူတို့ရဲ့ပုံကံပေါ့လေသူတို့ရဲ့ပုံကံရအိမ်မှာဟိုစံစပါးတွေပေါ်လာစံစပါးတွေကအခွန်မရှိဘူးတဲ့အဲ့တော့သူကရှေ့မှာစံစပါးရှိတယ်ကောက်စားလိုက်အောင်ပေါ့နော်ကောက်စားလိုက်အောင်ဘယ်နေရာသွားစားလိုက်လဲကောက်စားလိုက်အောင်ပေါ့နော်အဲ့တော့သဘောတည်းကြတော့အဲ့ဒါလေရတဲ့ရှိသေးတာပဲအဲ့တော့စံစားတဲ့အချိန်စပြီးတော့သူတို့ရဲ့ပုံစံတွေလောကပြောင်းသွားတယ်အိမ်မှာမိမပုံစံယောက်
Eh, lo sensa le cien sa bido mi mai oja, lo mo piang duare bo no, piang duare. Eh ma dua, eh lo sa le cien ma tiao ka, lo ba ji bido bo no. Ma pi ma le gua, ma pi an due, te pa ka due, ni e sa lao due ma, ting ta le bao me so bido ai ma dua, lo ba bo ji la. Ma tiao ka lo ti e sa ni e sa, ting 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 ye ne, ai ma dua wari e te le lu yom le. Sensa bari ya. Kone pong dua la ba no, ba kong le, zba kong no, zba kong ni pong dua. Elu ne ni ne dua diao ka, dilo dian su nong chi chi wu bo, rang ro ne mi tama ma kao me bo, mo yin kai yin chi bu, an di miya le bo. Ero ne mi tama lai da bo, da rong a ha, da du ha bo,
Elu ni mesti temat. Temat dia cuma, cuma dia juga tu mian jaga sebab aku tak kuat. Cuma hari ni dah nak apa, no? Kalau tu mian jaga tu aku tak kuat jaro. Cuma tu apa? Air baku, oh pansi biru, yajan ni jawa, no? Cuma tu apa? Nampak pian time ni lagi jaro. Dah suruh nama kau no ubo. Saya dah nak dah rotak nama kau ubo, no? Kalau dulu Kamu lo, ku tamu lo pihak ini, dia sen bodoh, malu luji dia do, elo yece makau main. Ema tu lo tu lo tega deke dia mian dah le tena poku bo, no, hari poku bo, luji dia ni tena lai dah bo, tena lai dah tu, mahatma dah lu kau, tama dah tu tama dah, elo permasalahan poku tu lo mahatji bo, no, elo mahatma dah, ema sabo lah bo. Kalau ni nampak jadi pilihan bola ni, bukan? Pilihan bola ni, macam kaki yang jauh ni, bukan? Kalau nampak jadi, macam yang mulai mula lah jadi, kalau di coba guru ya, kalau di luar tangan ni ni nama kau, bukan? Kalau tua biro, kalau sen, sen dia ni, kalau wenza biro, ini jenis ni mesu biro, tahu tuan jalan. Tua mabeh ni, kalau macam nyopian lah biro, tahu biro sah boleh. Aibaguriya, orang ramai urip kita, no? Nampak aib kongdeh mewu, senyap mewu, bola ni tawar, no? Bola ni tawar. Aib apa macam na? Dua titau macam ro. Nyesap ya di mewu ye, orang ramai ye, no? Kongdeh ye, no? Tu senyap, seliba, no? Aib seliba bola ambil biro, aib. Jadi orang ni mian semua memeh, ni sebab ye wabah no, tu ye di loki ni ni tempat macam itu memeh mian semua no. Kalau tu no di China tu di mana mian itu mian sebab ni di bunari ni tujuh sujud ada khamah no. Kalau memiwa mian semua memeh di tilasi lepo gune tua caro tilasi lepo gua kumian tuar eh, macam umah pira bo. Kalau ngasu ini, kapila di Tak kasih le tanggi lebo, tanggi personal yang lain lebo. Kalau tak kui minari ka, tak kui minyu leka, di di, tak kui minyu mahu boleh, lebih amle. Tak kui minyu dah boleh, tak kui minyu, na tak kui, dulu tanggi yang lebo. Kebiri le di, kota la minyu lalu je, lebi wara, lalu je yara. Jadi nampak, kau dalam mereka, pihon itu dulu pergi utara. Kalau tu yang pergi utara, yang pergi dekama, tu mienya dekama, kau dalam mien tu si kuat ni, mana? Jadi nampak di lahir dia pukul apa, pukul mienya dia pukul. Kalau, begini, aku ni ada beli jenah Arab. Kalau luci ni solusi, kalau di lah mienya pukul apa, pukul mienya dia, no? Adi teh mama kili tak kongdara yang naro mimya sombong. Logi ni nabi omel soi, itu minga mimya sombe, no? Rapi je nawo. Itu uzino bodo bahasa ane pada biro bodo bahasa agan di kosmologi ubi orang kama bo, no? Luri sab lupa itu lebo, no? Sejauh lain ane pada di kebane pada biro ubi orang kama di agenya dogo mieran kulisir, no? Rapi je ciri bo. Itu uzin Nyawa ini nyala bo, no, pobi me. Agi nyata uye, pada biang pobi me, no. Ada gua upaji bo. Ada surah lesi udino tepan biore, tepan tu di nabi utara, hanero dechazi be, no. Ada kuci raga udino, ora bata raga, no pia, thawra pia dekian panzi ne, lutaya oka panzi ne luluam biu. Tu dbahwa ya pia. Kerana mizam biasi me, jejam biasi me, lejam biasi me. Atau adu be, terbawa dia ya adu di dalam lari bo, no? Kalau lupa dah do, mac sensi piang le dah, no? Kalau lupa mian ni cedah mahu bo, cuma ye ni cedah bo, no? Cuma ye ni cedah. Elo ada garo, lakanam lakanam ada depan bo, no? Hobi dah udah no lesi yang ni raga, wujudah thayikat. Wujudah thayikat.
ဥဒ္ဒထာယီကတ်မှာမှာဥစဉ်တို့လက်ရှိဥစဉ်တို့ဗတ္တကပ္ပါပေါ့ဘုရားငါးစုပွင့်တဲ့ကပ္ပါဆိုတော့လက်ရှိဥစဉ်တို့ရောက်နေတာဘယ်နေရာလဲပေါ့နော်ဒါလေးဥစဉ်တို့တိတိပို့အဲ့တော့ဒါလည်းဥစဉ်တို့ပါဠိတော်မှာပါတာတော့မဟုတ်ဘူးနော်သူတို့ရဲ့တော့အထာကရာရဲ့အဲ့တော့ပါဠိတော်ဥပွင့်တဲ့အထာကရာပေါ့နော်အထာကရာဥပွင့်တဲ့ဒီကအဲ့ဒီနေရာဒီမှာပါတာအထာကရာရဲ့ဒီကရဲ့ပေါ့န
ဝိဝတ္တထာယီအတင်းချရကပ်မှာတဲ့အန္တရကတ်60လေးကပ်ပါတယ်အန္တရတကတ်ဆိုတာကစနစ်တန်းနေစာမအတင်းချရတန်းနေစာမယ်နော်အဲ့တော့နှစ်ပေါင်းဘယ်လောက်ဆိုပြီးတော့ရေတက်လို့မရတဲ့အတင်းချရတန်းတဖြည်းဖြည်းနဲ့အသက်တွေတိုးလာတယ်စနစ်တန်းတွေရောက်တာမယ်နောက်စနစ်တန်းတွေတဖြည်းဖြည်းနဲ့အသက်တွေတိုးလာတယ်နှစ်20လေးစဲအဲ့တော့60ရှစ်စဲတရပါလေနောက်အတင်းချရတွေတက်ပါမယ် အဲ့တော့ဆုတ်ကတ်တက်ကတ်တဲ့ဇုံကိုအန္တရာကတ်နော်အဲ့တော့ဝိဝတ္တထာယီကတ်မှာတဲ့အဲ့တော့အန္တရာကတ်ပေါင်း60လေးကတ်ရှိတယ်အဲ့ဒီ60လေးကတ်ထဲကပထမဆုံးအန္တရာကတ်မှာတဲ့ကာကုတ္တမြတ်စွာဘုရားကအနှစ်၄000မှာပွင့်တော်မူတယ်ဒါဆိုရင်ပထမဆုံးဖြေရပေါ့လက်ရှိပရကဘာမှာပထမဆုံးဖြေရပေါ့နော်အဲ့တော့ပထမဆုံးအန္တရာကတ်မှာ အနှစ်4000တန်းမှာပွင့်တော်မူပါတယ်။နောက်4000နဲ့10နှစ်ထိဆုတ်သွားမယ်။နောက်10နှစ်ကနေအတင်ချေရထိတက်သွားမယ်။အဲ့လိုတဖြည်းဖြည်းနဲ့တက်ပြီးရင်ပြန်ဆုတ်သွားတယ်။ပြန်ဆုတ်သွားပြီးတော့အနှစ်3000တန်းမှာတဲ့ကောဏဂုံမြတ်စွာဘုရားပွင့်တော်မူတယ်။နော်ဒုတိယအန္တရာကတ်ပေါ့။အဲ့တော့ဒုတိယအန္တရာကတ်ရဲ့အနှစ်3000တန်းမှာ ကောဏဂုံမြတ်စွာဘုရားပွင့်တော်မူတယ်။နှစ်3000နေပြီးတော့တဖြည်းဖြည်းနဲ့ရောက်သွားမယ်။10နှစ်ပေါ့။10နှစ်ကနေအတင်ချရတိတက်သွားမယ်။အတင်ချရနေပြီးတော့ပြန်ပြီးတော့ဆုတ်လာတယ်။အဲ့တော့နှစ်2000တန်းမှာတတိယအန္တရာကတ်ရဲ့အနှစ်2000တန်းမှာကတ္တပမြတ်စွာဘုရားပွင့်တော်မူခဲ့။အဲ့တော့နှစ်2000နေ10နှစ်ထိရောက်10နှစ်ကနေပြီးတော့အတင်ချရတိတက်သွားအဲ့တော့အတင်ချရနေပြီးတဖြည်းဖြည်းနဲ့ရောက်လာတယ်။အဲ့တော့
Saroda Andraga ye Nityarama Gautama Myaswabhya Poinamure. Emma Uzin no Ayukat so that time biora no? Myaswabhya Poinamure a chinga Nityarama. အဲ့တော့မြစ်တရားတန်းဆိုတာအာယုကပ်ပဲအဲ့တော့သောတော့ဒီကတ္တဝမြတ်စွာဘုရားပွင့်တော်မူတဲ့နှစ်သုံးတောင်းပေါ့နှစ်တောင်းတန်းအဲ့ဒီနှစ်တောင်းတန်းကအာယုကပ်ပဲအဲ့ဦးဇင်းတို့ဒီမဟာပရိနိဗ္ဗာန်တုံးမှာမြတ်စွာဘုရားကအရှင်အနန္ဒာကိုပြောတယ်အနန္ဒာကတဲ့မြတ်စွာဘုရားကလူရှိခဲ့မယ်ဆိုရင်အာယုကပ်ပတ်လုံးဒီနိုင်တယ်အသက်ရှင်နိုင်တယ် အဲ့တော့အာယုကဆိုအချာမုံနှစ်တရားပြောတာအဲ့တော့အရှင်အနန္ဒာအဲ့ချိန်မှာသူကတောကရီနဲ့တကယ်ကိုစိုးရိမ်ပူပန်ပြီးနေတဲ့ချိန်မြတ်စွာဘုရားပြောတာအောင်မကြားလိုက်မကြားလိုက်ဘူးเนาะအဲ့မှာတောတာဒွါရဝီထီအလုံးမလုံးဘူးပေါ့။ဘာလို့ဆိုတော့ထဲထဲမှာပလောင်စူးနေအောင်အဲ့ဒီအရင်မြတ်စွာဘုရားတကယ်ကိုလျော့မလဲ။ငါ၃လနေရင် ပြိနေပံပြူမယ်လို့ပြောတာနော်မာနဝင်မှုတယ်လို့ပြောတာအဲ့တော့ပညာရှင်ဦးဇင်းသီးတဲ့လောက်တော့ပညာရှင်တယောက်ကပြောလဲဆိုတော့တောကဒီဟုတော့တောကဒီဟုတော့အပူကဝင်မှုလို့မာနလုံးပြောဘူးနော်အဲ့တော့ပညာရှင်ဆိုတော့လည်းတည့်တယ်မှာသူတို့ရှိတော့အောင်ပေါ့နော်မာနလုံးပြောဘူးအဲ့တော့မြတ်စွာဘုရားအာယုကပ်ပလုံးအကယ်၍စန္ဒရှိရင်တဲ့အောက်ကပ်ပလုံးတည်နေနိုင်တယ်ပေါ့ အဲ့လိုပြောတာကိုရှင်နန္ဒာရီကွက်စ်မလုပ်လိုက်ဘူးပေါ့မလုပ်လိုက်တဲ့အတွက်အဲ့မှာသာပရမတ်သင်္ကာယနာတင်တော့အဲ့မှာသင်္ကာယနာတင်နဲ့မထေရီရဲ့ရှင်နန္ဒာကိုဝိုင်းပြီးတော့ဝိုင်းပြီးရှုံးချကြတာပေါ့။ဘာကြောင့်မြတ်စွာဘုရားကိုမလျှောက်ခဲတာလဲပေါ့။အဲ့ရှင်နန္ဒာအဲ့မှာလျှောက်တော့မနက်ဝင်မွေနေလို့ပေါ့နော်။အဲ့တော့လုံးဝတောကလွှမ်းနေတော့ကြတော့သတိမထမိလိုက်ဘူးပေါ့နော်။အာယုကတ်နော်
85 နှစ်တန်းပေါ့နော်အဲ့လိုပြောကြတယ်
ပါပဲရှိရသူကမြတ်စွာဘုရားဆွမ်းကန်သွားဆွမ်းစားပြီးတော့သူကအနာယူဖို့အတွက်ဒီသူကခေါ်တပ်ဦးဇင်းနာမည်တော့မေ့သွားပြီသူအဲ့ဇေယလေးတစ်ခုပေါ့အဲ့မှာသွားပြီတင်ငန်းခင်းပြီးမြတ်စွာဘုရားထိုင်းတယ်ရှင်နာတိုင်းနာမရှိတော့အနန္ဒာတဲ့၃လကြော်ရင်ငါပြင်းနေပြန်ပြုမယ်အဲ့ဒီအချိန်မှာအနန္ဒာရှင်နာနာတပါးပဲရှိတယ်နော် ဟုတ်ပြီထိုင်တော့ပြင်စမအန္တရကမ္မတဲ့နှစ်ရှစ်တောင်းတန်းအဲ့တော့ခုလက်ရှိဦးဇင်းတို့တတန်းရုပ်သွားတယ်ဆယ်နှစ်ကနေပြီးတော့အဲ့တော့တတန်းပြန်တက်လာတယ်အဲ့တော့နှစ်ရှစ်တောင်းတန်းမှာ အဲ့နှစ်ရှစ်တောင်းတန်းမှာအရိမတိယမြတ်စွာဘုရားပွင့်တော်မူမယ်เนาะနောက်အန္တရာကလက်ရှိဒီအန္တကမ္မောเนาะနောက်အန္တရာကအဲ့ဒါဘယ်မှာပြောခဲ့လဲဆိုတော့စကဝတိတုတ်မှာပြောခဲ့ဒါလည်းပဲဦးဇင်းတို့စကဝတိတုတ်လည်းပဲဒီစကြဝဠာမင်းအနေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တယ်ပေါ့ဒါလည်းပဲဦးဇင်းတို့ပို့ပြီမယ်เนาะဖတ်ခြင်းဖတ်ကြအောင်အောင်းဆိုအာတိတ္တနာပေါ့လေသို့တော်လည်းပ
di sekawadi tau tu, akhirnya tau tu, soro sazwa di tata turia bono, nekun sen tau tu bu, pinya sen ni, cok pinya sen, tapi lo ulupok, tiak hoge dah labu, tandia si de bono, tandia si de bono. Aisy boleh dah, dino lila mehabo, lila tiennya boleh. Aido, aisy sekawadi tau, pali lo masalah sih. Remitia jauh, remitia macam apa jauh pun ada di itu bersih, no? Sekarang di itu bersih, jangan ni ada macam itu. Aralah begitu nanti dia win win ni apa, no? Thalai lor. Aro remitia apa jauh pun ada, bejan ni apa jual esok, thagara dia jual, no? Thagara dia yang jual itu. Di balik rumah solusian, thabor balik rumah solusian di sekarang di itu pun. Now, maha, you know, maha, bodhawanta jaro, bodhawanta, bodhawanta jaro, binyasin ni ga, nao ma yire jen, bho jarao, no? Eri ma le pa, eri ma le chaung pa, no? Kara le te kure ma, ma, nao chaung ma pa, no? Nani yave si de bo. Eta bodhawanta u bali roe te me so yin, nani yave, no? Jena ni yave si. Eta, anishya taunda ma, adimitya me sampe ya poin na mu me, Ada sekawat di tahu sura, you know, dari malam ni di lebih awal ni, baca on di duri tetan tu dua dalam zaman berapa. Ada you know, komu wan muri, now tamu pihak muri pun, dari tu lain, kiri ni tak ada yoyo lah. Now pain jor, duri ada, tiba ni ribu ni biro, kuah lana, ku lana lana lujur, tiba ni ribu kuah yoyo kulai deh. Ayam lana pihak dah. Ayat lain ni berdiam diam, kau jadi cerita, tu jadi cerita lah, kan? Ayat mana nampai, mana tatan raga sura di, lainnya beri jamau. Mana cew bokori yang dunia mana tak boleh ni jalan. Ayat bokori ni, ada sian. Kena bokori kongti boleh. Ayat nampai ayat bokori ya, bintang lah biro, tiga dia ya dua lah, kan? Ngeru telu pshelu, telu ada di tu dua ni, no? Ayo, dari dulu dia tiada cerita ni, bo. Ayat dua, di panari pada kang usah sounding. Nampak ni arena dana, no? Kami tu mesti sahara, bo. Ayo, tiada ni sah sah sounding sounding ini, ni pilihan ni luar dari posisi lah, bo, no? Adi ada sih muka, tenciaran di dua mau, no? Adi mah tenciaran ni biro, pilihan ni tetap yang saudara me. Si tahun dah mah, remedi yang saya sampaikan pun amu me. Ada sekawat di tau, no? Ada uzeno di nanti jam jauh leh kamalewe sekawat di sejauh ini jauh uzeno nilai jauh, no? Nilai jauh, itu dalamwe di sekawat di tau patahnya kongdi, no? Patahnya kongdi dia. Kalau si uzeno uzeno wa setahu tak antara kama, no?
Soda and Dagama. Nippon, Miai Chow, no? This Bissama and Draga Yapu, Nippon, Miai Chow. Who's all the way? I know Tadania, do like you like cinema, no? Chasley. Chasley. Liga Vichidia. How did? Arabiomerma. Remedia, Piabuin Biro, now tell Andraka and Nazak Guga Jam. No? Eri Nazak Guga Pima, Kawaya, Milan Biro, Yesima. Milan Yesima, so Ero Nuclear Lenin. ออกไปไล่ดีกว่าเยอะล่ะผิดตําแหน่งเนาะอกงออกไปไล่บ่เนาะตลอดที่แต่มันลูซอเรตตะตวาอติญญะเนี่ยแท้งถ่าเอาเนาะอติญญะเนี่ยแท้งถ่าอเมริกันมาซะรู้สิงดีกบ้าตะกบ้าลงกูปะจ่าออกเพชรซีနိုင်เนี่ยนิวเคลียร์แล้วเนี่ยดิชื่อแต่มันรัสเซียมาเลยชื่อเตียวมาเลยชื่อแต่มันเตียวเดียวชิงพี่แล้วตัวมันลุเยจ่าออก အဲ့တော့သူတို့ဆွေးနွေးပြီးတော့ဒီလက်နက်ကြီးတွေကိုသူကပြောရမလဲထင်းတဲ့တဲ့စေကအများကြီးကုန်တာ။အဲ့ဒါသူတို့ဆွေးနွေးပြီးတော့သူကလက်နက်တွေရှော့ချရှော့ချရှော့ချအဲ့လိုလုပ်ရတယ်ပေါ့နော်။အတိပဲပေါ့အတိညာပေါ့နော်။အဲ့ဒါပဲ။အဲ့တော့ဦးဇင်းတို့မြောက်ကိုရီးယားသူကသူနျူကလ িয়ার เนาะมันหลุเยแล้วป่องหล่นอย่างอกงตีมาโอ้เนาะอกงตีมาโอ้ตะแกเวดีอุเซนเอาอธาราดิตีกาดิอ่ะเปล่าได้ไอ้ตอนสุรุษิญเนาะนอกแต่อุเซนโนรีเมดิอ่ะพยาป่นไปรอโหอันตรากะป่องงาสะคูแกเนาะงาสะคูแกจามากว่าเยเปสิเมนซออีซีซีบ่เอาล่ะไม่จ้องจาเนี่ยบ่เนาะเอ้ดาอุเซน ဒီမှာအောက်မှာကြံကိုပေးတာเนาะဘုရားအဘိဓမ္မာမဟာနိဒံအဲ့ဟုတ်လက်ရှိဒီအကြောင်းနေပြောနေတယ်ဆိုတာလဲပြောနေတာကတော့ဟိုယုံကြည်ပါလို့အဲ့လိုယုံကြည်တဲ့တယ်လို့ပြောတာမဟုတ်အဲ့တော့ဘုရားဘာသာဘာပြောတာလဲပေါ့ဒါဥစဉ်ပြီးငဲအကြောင်းပါလဲဦးမယ်အဲ့တော့ဘုရားဘာသာပြောတဲ့ဟာကိုမချင်းမချင်းဥစဉ်တို့သိတယ်အဲ့တော့ လက်ရှိသိပ္ပံပညာနဲ့ကိုက်တာမကိုက်တာဒါဒီခေါင်းနဲ့ပြေးချိန်ထားလိုက်ဒါရီကနော်ယုံနာမယုံနာပြေးချိန်ထားလိုက်အခုဦးဇင်းတို့ဗုဒ္ဓဘာသာကျမ်းဂန်တွေပါပြောတယ်လေပေါ့နော်အဲ့ဒါဦးဇင်းအဓိကဒီဗုဒ္ဓအဘိဓမ္မာမဟာနိဒံရဲ့နောက်တစ်ခုကဒီမာစီဆရာတော်ကြီးဆော်ရီလက်ဒီဆရာတော်ကြီးရေးတဲ့နိယာမဒီပနီပေါ့နော်အဓိကနှစ်ခုပေါ့အဲ့ဒီနှစ်ခုကနေယူပြီးတော့ရေးထားတယ်အဲ့တော့ယ
ဒီနေ့ကျွန်တော်တို့ဒီနေ့လက်ရှိကဘာရဲ့အနေထားပေါ့နော်။အဲ့တော့နေရီလာတွေကိုဘယ်လိုမြင်ခဲ့တယ်လဲပေါ့။ဒါဦးဇင်းတို့သိတဲ့နယ်နော်။သိတဲ့နယ်ဆိုတာဦးဇင်းရေးရမှာဟုတ်ပါဘူး။ဒီဘာရဲ့ပညာရှိနှစ်ယောက်ပေါ့နော်။အဲ့တော့လက်ရှိရတော့နယ်ဒီဓမ္မစရိယဦးအေးနိုင်ပေါ့နော်။တကယ်ကျန်တက်ပြတတ်တယ်။အဲ့တော့ပါဠိတော်ထာဂရာဦးတကယ်ထုံးလို့မွေရေလို့နောက်ထပ်တဲ့ပုံပေါ်
ဟုတ်ပါဟုတ်ပြီကဲလက်ရှိဦးဇင်းတို့ကဘာမြေနဲ့ပတ်သက်ပြီးတော့ဘုရားဘာသာကျမ်းစာတွေအလိုရောထားလဲပေါ့เนาะအဲ့တော့ဦးဇင်းတို့ဒီပါဠိတော်ဦးဇင်းတနည်းအားရှာတာမတွေ့ဘူးဖြစ်နေအဲ့ထယ်အဲ့တုတ်တန်တွေကလိုရဆိုလို့ရှင်တေချာတယ်ဦးဇင်းတို့ဘုရားဘာသာရဲ့အလိုရပေါ့လက်ရှိဘုရားကျမ်းစာရဲ့အလိုရ ကဘာကြီးလဲနေတာမဟုတ်တီးနေတာเนาะအဲ့တော့နေတွေလာတွေကလက်ပတ်နေတာပေါ့เนาะအဲ့ဒီကျန်အဲ့တုတ်တန်လေးတွေမှာအဲ့တောင်းတနေကြတယ်မှာပါတယ်ဥစဉ်ရှာတာတော့မတွေ့တော့ဖြစ်နေတာအဲ့တုတ်တန်လေးမှာသူကနှစ်သားတစ်ပါးကတဲ့အဲ့နေနောက်ကလာနောက်ကလာမသိဘူးအဲ့နောက်ကနေလိုက်ကြေးတာပေါ့เนาะလိုက်ကြေးတာတဲ့ကဘာပတ်တယ်ပေါ့လေလိုက်ကြေးတာပေါ့เนาะအဲ့လိုအဲ့လိုဆိုတာပေါ့ဆိုတာတော့သူက Pali dorai mau, ini no nyai tu ya barai di Yahoo atau dari no.
အဲ့တော့အပေါ်မိုးရလိုက်တယ်လက်နဲ့ခံထားတယ်ပေါ့အဲ့တော့မိုးတွေကိုလက်နဲ့ခံထားပြီးတော့သမုဒ္ဒရာတွေကိုသွန်ပစ်တယ်ပေါ့အဲ့ဒါမျိုးတွေတွေ့ရတယ်เนาะနောက်တစ်ခုကမိုးနဲ့သားပေါ့ဒါတွေဥပမာပြောရမှာပါတယ်ပြောချင်တာအဲ့တော့ပါဠိတော်လို့ဆိုပေမဲ့လို့ဒါကဗုဒ္ဓရဲ့မြတ်စွာဘုရားရဲ့ဘာလို့နှုတ်ထွက်လဲဟုတ်ချင်မှာဟုတ်မယ်ဟုတ်ချင်လဲဟုတ်မယ်ပေါ့ ပညာရှင်တယောက်ကပြောလဲဆိုတော့စောစောအကင်ညာတုပ်ကိုတဲ့လူတွေကလစ်ထရယ်လီပေါ့နော်တကယ်ကိုဘယ်လိုပြောမလဲလစ်ထရယ်ဘယ်လိုပြောပြန်မလဲလစ်ထရယ်လီကိုတိုက်ရိုက်ပေါ့နော်တိုက်ရိုက်ယူကြတာပေါ့လူတွေကပြန်ဒီအပ္ပတ္တရာဘောနေပြီးတော့စဉ်သက်လာတယ်ပေါ့နော်အဲ့လိုတိုက်ရိုက်ယူကြတာတကယ်မဟုတ်ဘူးတဲ့အဲ့ဒါကမြတ်စွာဘုရားတင်စားပြီးတော့ဥပမာနဲ့ပြောထားတာဆီမလီပေါ့နော်ပညာရှင်ပြနောက်တ
nanti kacang kacang tu. Tua, tua tiang pula. Tua tiang datang. Tua tadi lebih apa ni? Siapa tadi yang ni change sah wo, no? Toto, cuaca ni jauh le, hot deh, cuaca tu pula dia hot deh, no? Udin wadi tradition kan dah rasa jauh, matu ye u, matu ye u, matu ye u. Tua mahu tu sah wo, sah tan cira. Jadi cuaca ni ni nak wo, no? Sado agenya tu gua tua, datang mahu pula tua. Simili ni umar ini khotah, wana umar ini khotah. Hobi, di kawam ini cawang u jenu atangarari tiga ni bahagia dalem. Saka walahu do pali gore ni malu muriaga saca walalu koi. U jenu saca walalu bilai dana inglelu universe mahu, no? Rali kau ni terah, bawang sama, jen kau ni terah ni. Kebahagiaan tiada. Tiwa ini mahu jenuh ini lebih korai universe mahu, no? Di mana secara langsuran tiwa ini upaya. Jadi tabing, lebing ke dua, orang wayang to, pungteran pun, tujuh itu pun ni to, kebah loga taji. Kalau sekarang suraga, sebing upaya. Sebing tu jenuh jadi tari, siapa tu jadi tabo. Jatabeimo, no? Ada orang tu, orang punya sekapalau sekutu. Puni, orang Malaysia tu mas sasa, sasa, sasa. Seka tu seku, pala tu sasa, sasa. Jadi, di seka tu ada segala macam, tiba-tiba ni ayah ciri tu. Seka tu ada segala macam, kemalau kaya tu ada tiba-tiba ciri tu. Jika udin sihat mah, pikir ni nama, orang sekarang tu kebalau gaya itu orang, balas tu sangat sahaja mah, orang kebalau gaya sangat sahaja bau kuat, no? Ada sekarang tu di mah, ini sebenarnya itu orang, awal ni, no? Awal ni, balas tu orang ada, ada sekarang tu awal, balas tu beli omlet. Pong-tang-tang pia-me-tang, no? Udien-tay-be-me-tang. Hobi? Ito, le-bein-lu, yata-bein-lu, on-wai-ne pong-tang-si-re, twin-yi-ta-pue-ti-ma, no? Twin-yi-ta-pue-pi-ni-re, kabha-lo-gata-ji, no? Kabha-lo-gata-ji. Ito, di-sa-chao-la-de-ma, di-kabha-mi-yi-de-ma, no? Jika bapa menjadi dema, nyemot tangi sih me, kalau nyemot tangu, kalau wine pabit di ni de, tangzin kuna cah sih me, ay nyemot tangu ne tangzin kuna cah ya jari jari ma, tiada kuna cah sih, tiada kuna dance orang di wow berah, no, tiada tawai muna tahan, tawai cah ne tahan mana, tawai cah ne tahan, tawai muna mau, tiada kuna cah, no, temu draji lezin sih me. Jonny lejon si me, no Jonny nyai bo, no thong le kaje makam, no. No lubo na bo, sare tungsa de bong si me. Ado dao di no kapal loga de lu kong bo, de kapal. No sejauh la de ku bo, no sejauh la de ku lu biolai de kam, nyalu ne mien, tau me mien ne, u, lu si u di no ingli lu biolai sejauh la mo ho.
universe mau, no? Maria ima, dia biar mada bo. Elok kebalu biar biro, kebasuin di longi bo. Sejauh lalu biar itu a konglong bo. Tergantung Bali alam mau. Sejauh lalu di, itu no lagi kebalu biar. Lagi kebalu sejauh lari, nyai si rezor, lagi kebalu hari, nyai si rezor, no? Lali kau ni tera. Nyamuk tangsi me, tangsi konetai si me, tidak konetai, muda lezin, cuni lezin, jungen tera. No, lubu ni yo si me, ne bu ni, ne bu ni, kolong si me, tungter kolong si me, no? Tungter kolong si me. Ayo, udino di, ayo, lagi udino kebalu wo. Sejauh lari, nyai si, nyai ti si. Si nak tamyap, si nak tamyap. Apa ni awam macam siu? Si nak tamyap agung si. Apa ni awam macam siu? Apa mah? Agak dah tu dekau ni ni siu. Awam le? Agak dah tu dekau ni ni siu. No? Lali itu tu jaja po. Lepas itu dia no sejauh la di. Lepas itu dia tiba mah tu. Si nak tamyap si macam siu. No? Si nak tamyap. Dia no dah kuih halu. No? ต้องจะจับปงสัจจาวลาดาวน์ดันจีมาพิ้นเนี่ยจะทำแบบมาวายแบบกายันท่าโต้เราดูโน่เลสี่ยาดูโลจีนตัวกบ้ากบ้าลูนเนี่ยปงเซนอ่ะมโหดเกินอันนี้เราหนีจะส่งมาเป็นไม่ส่งดูโน่ลูเรียมาเช็ดเตะอุริสี สเลนดาสับลูปงเซนอ่ะสเลนดาสเดนไอ้สกุลน้ำเลวเพี้ยนเนี่ยเฮ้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 ยเฮ
สัจจวัลละตะไรไอ้ปุ่นมันอยู่ตัวเนาะสัจจวัลละตะไรสัจจวัลละตองนั้นยี่ดีจีดีเนาะตองนั้นยี่ดีจะได้แบบมาวันแปดกายันทารีสเลนดาปงจอดปิงจอดขวดจีเนาะเทเรมาร์ออกขวดจีบ่เทเรมาร์ตมุดารีชิเม่เรามีรีชิเม่เราเลกองเทเรมาร์มีมุดองยี่ชิเม่เนาะ ปกติเมตตาเนี่ยเทตาร์เรสเลนดาปงจ้าวดวงจ้าวขวัญจีเนตูเร่เนาะเขาดาวว่าจ้าวขวัญเราเรียนคุณมาเรียนเราเรียนว่าเยเทเรจ้าวขวัญจีวะเนาะไอ้เราเบียร์อาการยานีก็เราสิจ้าวลาดได้ยี่ดีบ่เนาะไอ้เราไอ้สิจ้าวลาเยเลกองเทเรมาเรยูดนาเสตตองลีรองชีเดมีมุดองยี่ชีเดยูดนาเสตตองลีรองไอ้เราตัวจีบ่แต่ยูดนาโว ใช่ไหมนุ่นเนี่ยตัวจีย้ายไปแล้วเนาะเราอุ้ยนุ่นเลชี่กับบาลูนี่อยู่ตัวไหนเด็กขามาที่รูปย่อมเลยตามมีตาบ่ตามมีตาโมดีดีดีเช่นล่ะที่รู้เช่นว่าเด็กขามากู้จะกู้ไม่เล่าไปชีเลยแล้วสอดีกู้จะกู้ยูจะน่าเล่าไปชีเลยแต่เราสุรามีหมดดาวดีมาจิโอมีหมดดาวงะเสียดดาวลีดาวชีเลยเลชี่ในทางเดียว ไอ้รอเลชี่ตั้งตายาวชั่วอุ้ยโน่ชั่วสันยูดนาสัตว์ต้องยูดนาอะไรอยู่ได้สิเลยเนาะอะไรอยู่ได้สิเลยไอ้อุ้ยโน่ชี้ยูดนาเอาเราปูตัวจ้าเราไอ้รอเลชี่อุ้ยโน่กับบ้ามีจีเอ็ดล้วนดาวมาอุ้ยโน่ยูดนาต้องยาชอบไปสิเลยเนาะต้องยาชอบไปสิเลยคู่ที่บ้ามียูดนามีหมดดาวยูดนาก็เสียดดาวลีรองเพียงนี้เลยแล้วคู่เรามาเนี่ยเด้อ เราอุดโน่เลชี่มีนี่เลยที่เป็นมีนี่เลยที่ดิเมนชันมาในราลาบ่เราอุดโน่เลชี่ที่ยูดนาอุชิมาลูกพี่นี่เลยที่ตัวโน่เป็นมาในราลาบ่เนาะจารีเราอุดโน่เส้นสั้นชีเราเราอุดโน่ที่โฮบิเกตประกาศเปลี่ยนเลยเรามีหมดที่ฮิมาอันดาตองาเลยที่เลียอาเป็นยูดนาเราดงยูดนาตองดองชี ที่เราไม่เห็นสโลจีนยูดนาเดียนชีเลยใกล้ดีละมาใกล้เราไอ้เราสุราดียูดนาอันใดอันใดมาเอาเนี่ยลิปตนาชีไหนบ่เนาะอะไรจีบ่
Aro, thakarade ya mimyo punya lah, no? Mimyo punya lah. Hobi. Aro, lega untere ma mimyo tau ni si me. Aro mimyo tau nga tuwa sihre ma temu darare ma yudna setahun li tau tuwa mimyo ni, no? Temu darare ma. Aro setahun li tau apa ma boh ni de. Aro mimyo tau apa bela ma tau zin kono tashi de. Nampai dia rakam yang kau uji lagi, no? Nampai dia lumiau, rakau uji pok. Kalau ni mau down ni di down, kau nak down sih kau nak tengok, kau tu kau jari mana tu ada, temu dah tiga lari pok. Tiga lari malu tu, ciri bang, jauh ni, no? Temu dah lari ciri pok. Kalau yang ni yang biru, jele yang ni yang ni, kalau di down down pok, kalau ngaji down cari, temu itu ane. ย่อยนะนะถ้าเราดูเยอะโซ่บ่เลยถ่ายดอกไอ้ดอกตีราคนเดินชีเม่ตมุดราจีเลซินไอ้ดอกวันนี้ดีดาวซินตีราคนเดินเยอะเอาส่งตมุดราบ่นะเอาส่งตมุดราเนี่ยดีเลชีตมุดราบ่ตมุดราเลซินว่าเตเซเรติชีเนาะเตเซเรติชีเนาะ ไอ้เราเนี่ยหมดตอนเย่ชีวะมาชีเรตโมดราวุชีจงบุนาวามาชีนาวจงตาวามาชีตาวจงยาบาชีนาวจงบุแล้วชีอุดินว่าที่แบบมาตาวจงมาเนาะตาวจงมาปีอุดินว่าดูเรื่องจังบุเรื่องมาเด็ดเดียวเดียวไหมเนาะไอ้เราตาวมีอาจงบุกุเรียบลูบุกุเรียเลยตัวใหญ่แต่แต่เปล่าเลยบุเนาะไอ้เราอุดินว่าจงยี่เลี้ยงชีไหมไอ้เราจงยี่เดียเย่ ตมุดรายเลี้ยงเย่ถ้าว่าเราตอนตมุดรายเลี้ยงออกมาไอ้เราตอนยุ่งชีเมวะเช่นตมุดรายเลี้ยงมาชีจุ่งชีเมวะไอ้เราไอ้ตมุดรายที่จุ่งยี่เดียเลยเวทรู้มาช่วยยันจุ่งง่ายดีสิเดถ้าเราดูนุง่ายสุดเราถ้าเราอยู่ยับอยู่รักมาวะเนาะจีริอยู่จีริอยู่รักที่มาวะเขาบีแต่เลี้ยงชีอุดินก็ปงพอจีเลยปงพอจีเลย เราเจ้าข้าจีบงานมีอยู่บ่เนาะเราเบี้ยมาตมุดเราการที่ความมีอยู่การทาร์เรตตาวมีได้สิเลยเนาะตาวมีได้สิเลยแล้วก็มันยังไม่ตาวมีสิเลยเราตีราคนนั้นตาวสิคนนั้นได้สิเลยเราตมุดเราลีสินเราตมุดเราอีดีเลยก็มาจุนีได้สิเลยตาวจุนมีจุนเชจุนเราจุนบ่เราจุนบ่สนาลีได้สิดีเลยเอาไปเนาะเราเดี๋ยวที่ ประมาณสองปาราซิกมาเนื้อสัตว์ยาก็วิริยสัมมาวักกัดเอาวักกัดได้คำว่าตัววิริยสัตว์ที่ก็เป็นลูกตัวละผู้ยาวน้อยจะรอมันนักก็น้อยเชลูเลยปุ่นนี้ยังล้วงไม่เนาะตัวทุกเพศบิดาเนื้อสัตว์ยาวล้วงไม่เนาะอะไรมาตัวกงเดลายาวเนี่ยยิ่งกงเดลีอันตัวนี้มันเนื้อสัตว์ยาวเนี่ยที่วิริโอ ไอ้เราสั่งเจนี่ปะสบวยที่ท้องบิดาเนี่ยว่าแก่แล้วเนาะท้องน้องท้องน้องมาท้องตัวที่สบวยมีนจุ้ยเลยสบวยว่าคอมละสบวยละสบวยละเนี่ยสบวยคอมละไอ้เราตัวลองลูบิโรไอ้เรามากวาดเจ็ดท้องบิดาเจ็ดบิจุ้ยเจ็ดบิซาแล้วเนาะไอ้มาตัวเช่นชิมาโมกเลยชอบเนี่ยชอบยาวเนี่ยชอบยาวเลยยังนี่ สาดเอาเป็นบางสิ่งอย่างนี้เลยเราดูวิโรยาวจนตัววิโรพอยาวจนหูก็ว่ามีเยอะเอาก็สิ่งนี้กูทบวิโรก็เช่นนี้เองบอกยาวจนตัววิโรสงครามมูลเลยตัวยาวเลยยาวจนเริ่มขึ้นยาวจนตัววิโรสงครามมูลเลยตัวยาวเลยยาวจนเริ่มขึ้นเพราะฉะนั้นยาวจนตัววิโรที่ด้านต่างๆหูตัวชิมวันเอาก็ที่รู้โลกอะไรเนี่ยตัวเราต่อมาเย่เนี่ยบอกเนาะพอมาคุมลิมได้ยาว ไอ้รอเช่นนั้นนะอาจีนอยู่เนี่ยยังต่างกันเลยแม้สัพยาจีนอยู่จะก้องเลยดาวเดียวมาเลยกลุ่มเล่นนั้นลงมาจ้าลูกจ้ามาโอ้เนี่ยในร่มบกว่าตัวเดิมเนาะตัวเดิมเนี่ยไอ้มาตัวเพราะฉะนั้นเราปารีโดเนี่ยมาเลยมียาวจุนในมียาวจุนในเชจุนในป่าเนาะไอ้รอที่กันเนี่ยไม่จีรเราเรามียาวจุนบอกเนาะ เอาไปถ้าเกิดกูพอรู้ยากตามอีสัจจาวลาลีลกระดิจิตวิมาร์เจ้าหนี้เลี้ยงชีจาว
Kalau tiga madika, sulan nika top sare, turu Bali orang mampu awal ni, macam punya hujan hari, hupai, no? Kalau junyi lejun si de, tuh do, adi junyi de bermain si de, ru pelau time dan si de, ru, kalau hujan macam awu de, kalau alu time dari u, si kebah hujan hong, no? Ada Hindu jani, India macam ni jani. เชื่อกับว่าอุจจารห้องสาเร่เชื่อกับว่าอุจจารห้องมีมาลาเรียได้อัตถะการีติการีอาเพื่อนสู้จิตตาจารีอาจารย์อุจจารย์มีเรื่องน่าเดือดร้อนอะไรบ้างที่อินเดียรู้เต็มเลยค่ะมาเกี่ยมไม่เนาะบริสกอสโมโลจีบอลมาอินเดียนกอสโมโลจีเออซะนั่นก็ว่าไอ้มาลุจับบูมาลุจับบูดาดูดังเลยมีเรื่องเยอะเลยสิเลยไอ้ดอกมีอาวุมา ลุงจะพูดได้ดูดังเลยมีอะไรเยอะเลยสิเลยไอ้ดอกมีอาวุมาลุงจะเก็บไว้เนาะไอ้ดอกมีอาศัยนี่เลยที่มีอาเป็นนี่ละเลยประสบเกิดอะไรต่างเลยไอ้ดอกมีอาเมียวซาปาเลยบ่มาเบียวด้วยไอ้ดอกมันเอาแค่ไหนอะไรเมื่อวันนี้เมย์เนาะไอ้น้องส่งตีด้วยเลยบ่เนาะไอ้ดอกมีอาสุ่ยมาล้อมเลยส่วนนั่นว่าไม่บ่ไอ้ลูกเป็นที่โน่ดีลูกวัยจันทร์อะไรส่วนดีเมื่อวันนี้มีอาย เราดีจังเลยเราไม่ทราบบ่เนาะไม่เก่งเสียบ่าวเจ็บบ่เราเราดีน้องกองส่งบ่เนาะเราดีโน่ดีมาบ่ได้พี่เดิมมาบ้านนี้เดิมมาเปียถ่ายเลยเราถ้าเราได้มาลาเลยที่กบาลโลกอีจังได้ได้อีจังเราที่การได้มาลาเลยอันได้ได้อีจังอ่ะเลยเสียกบาลอุจจันทร์เนาะอินเดียมาเยอะจังสารีอันนี้จังสารีมาจอดอะไรได้ไหมเนาะเราดีโน่ดี เรื่องเลยตองจุนสบูดีปาเลยตองจุนวะเนาะสบูดีปาตองจุนตองจุนเยอะดีแต่ในเรื่องเรื่องคำว่าเลยยูดนางงาเราเนาะเราไม่ทราบว่าพี่อาเป็นเนี่ยที่มาบริเป็นนี่เรื่องยูดนางงาอย่างงาเรานับเป็นงาเราตองเป็นงาเรายับเป็นงาเราที่เป็นงาเรายูดนางงาเราเส้นจีเนาะเจียวเอง อาจารย์มดีเลดี้เซียร์อีรัวที่ตอนจงมุ่งไปเรียกขามาอุรุปาโรกงเทเลยเนาะอุรุปาโรเนาะแอฟริกาโรอเมริกาโรมบ่าวเทเลยเนาะโลกงเทเลยโอปีถ้าไรก็อาจารย์มดีมีหมดตอนอยู่สามตัวเดี๋ยวช่วงที่กว่าที่อุจโนกับบาลูนี่เลยกังวันสี่เดียวเนาะช่วงอะไรสี่เดียว ช่วงอารมณ์โหดตัวดีสัจจาวลาบอุจโนอินเลือดสัจจาวลาวะเนาะเลิกออกมาชีเดียวอาจารย์อุจโนมีในนิ้วบ่เนาะอารมณ์อยู่สั้นกูชีเราตัวตอนเลยอุจโนเลชีดีทักการีติการีเปลี่ยนแปลงสูงเช่นตีจาราอะไรดีเลชีกบ่าวเนาะดีอุจโนเลชีนี่กบ่าวลาวบ่ในนั้นสัจจาวลาเลยเนาะ ไอ้เราอุจโนเลชีเอต้าซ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 าเปียเราอุจโนเลชีอุจโนเสจาวลาบ่เลชีกว่ามีอีตีได้หนีบ่เนาะตีหนีบ่บ่ถ้าอุจโนเลดี้เซียร์เราอีเปียวกันละงั้นเราเสจาวลามาเลยเสียนเอาดาวมียาเอเยลิเมนาดูมาเสจาวลาดิมียาอีสีบาร์เลยเสจาวลาดิมียาเสียนเอาเนาะท่านเอาบ่เปล่าเสียนเอาดาวมียาเสจาวลิส่งสามสี่เดือนเสจาวลาดิสีเด ไอ้ที่เสจาวลาดีเดมามาเสจาวลากรีดเต็งดีเดเต็งดีเดเต็งดีเด้เช่นเลยอัตุรูเบย์ยัยเลยอัตุรูเบย์เนาะดีเสจาวลาดีเสจาวลาดีเอาแล้วเนาะตะคุเรมเอาเสจาวลาเต็ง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 เอามาเก่ามีไอพีมาเนาะกรีดเต็งเก่ามีไอพีมาไอ้ที่เสจาวลาดีเอามาเยรูอีเอคันทาร์เร่เนาะ ไอ้เยรูอีเอออกมาเลรูอีชีเลยไอ้เลเลเสียงวะไอ้เลเสียงเอออกมามาตัวนั่นละกองเงินยิบกองเงินยิบชีเลยกองเงินยิบชีเลยดาวดิโนเอาไปเปล่าเนาะไอ้ดาวดิโนกบามีเออออกมาไอ้เราเยรูอีชีไหมไอ้เยรูอีเออออกมาเลรูอีชีไหมไอ้เลรูอีเออออกมามาอันนั่นละกองเงินยิบอันนั่นละเนาะส่งสามชีเลยกองเงินยิบ ดาวดิโนออกมาเปล่าเนาะถ้ามาบลูนี่เลย
Jia. Tao dino, Buddha Abhidhamma Mahari dhani pyo rai ha, no? Omo, aoga ha vese pyo rai, no? Kabam yi e tu ga re, yudhana, nate, le taong shi re. Labya mi no? So tao dino pyo rai, wane zo yin di chadi ve, haro mala? No? Di chadi ve. Nate, le taong shi re. Kabam yi go khan tha re, yidu ga, nasa, no? Nasa da lai do. เลเต็งชิตาวบ่ไอ้ดอกยีรุยะบลาวที่อันใดหาชื่อเลยสรุปเลี้ยงนั่นเลี้ยงนั่นเนี่ยตัวมันสุยเนี่ยทุ่มเอาเนาะเลี้ยงนั่นเนี่ยตัวมันสุยเนี่ยสัจจาวะลากระเด็ดเต็งที่เนี่ยเอาเป็นลมมายีรุยเทียนมาไหนเปล่าเนาะได้ดีว่าจำเลวได้เพราะว่าดังเพราะว่าดังก็ปลุมยีเลยบ่ถ้าสนใจเป็นเรื่องว่าสังเกตุเนาะที่เป็นเรื่องว่าสังเกตุ ตัวต่อเลยเป็นสังเกตุในวิสุยเมลูโดยเฉพาะที่เป็นปัญญาชนิดพิจารณาดีๆเนาะอุจินว่าลงจะคู่บ่เนาะป่าวมาปีมเลยกูมาเป็นตาเล็กจะคู่บ่ตาลงลงลงตั้งมาไหลเนาะไอ้เราเวสัยเลยตัวหนาบ่เนาะไอ้เราตัวหนาตัวหนาตัวหนาไม่ใช่ตัวหนาไม่ใช่ไหนกูเพี้ยนหนาบ่เนาะไม่ใช่ไหนกูเพี้ยน ตัวอะไรมาตัวเป็นเนี่ยที่รู้เลยพิจารณาอะไรไอ้เราปูนี้ทำมาบ่เนาะอันนั้นเราจะช่วยที่เป็นยังไงพิจารณาหาบ่เนาะไอ้เราเลชิอุจิโนมีเนี่ยมีที่เป็นมีงาเปียโสมุชิมิชิตาเลตาเลอุจิโนตันดิอาเวนดิอาบ่เลชิมีงาเจ้าเองเจ้าตัวไหนเนี่ยนอกเซนิจายสุนันติจายนิติอาจายบ่เนาะเลชิถ้าว่าเราจะช่วย อายุสารีบ่เนาะแล้วช่วงอุจิโนต้องจะได้บ่เนี่ยปัจจัยอายุสารีนั่นคืออ่ะที่กบ่าที่สัจจวัลเนี่ยปัจจัยอายุสารีมีอะไรบ้างตัวอินเดียที่เกี่ยวกับตัวเตี้ยเจนที่ธรรมชาติบ่าวนาเจนธรรมชาติเจนบีโรมาที่เกี่ยมีเนี่ยปกุริสีดาวตัวมีเนี่ยเปลี่ยนเลยเปลี่ยนมาบ่เนาะเอาเช่นไรเขาไหมบ่เห็นเลยไม่เขาบ่เนาะตัวเลชิอุจิโนที อธิการีที่การีมาลาเรตันตารีนอกกบายที่ชิบูนีนอกนีรีลาเรียเจ้านีทารีอธิการอินเดียคอสโมโลจีบ่เนาะอินเดียคอสโมโลจีเอ็มพลอยเนี่ยมีไอปาร์เลยบ่ติดรูดแวะมาบ่เนาะไอ้ดอกสัจจวัลลาที่เอามาเยรูอิชีเดไอเยรูอะไรจะเป็นโลกเนาะสัจจวัลลาอันนั้นละจะเป็นโลกไหม ไอ้ที่เยรูเยอออกมาเนี่ยเลดูอิชีเนี่ยน่ะทราบป่ะน่ะทราบอะไรดอกกูต้องกูเต็งชาวต้องเนาะไอ้เลดูอ่ะเสียงนี้เต็มหูเนาะเต็มหูจะเสียงนี้ไอ้ที่เลดูเยอันนั้นดิอันนั้นเลี้ยงนั่งอ่ะเลยไอ้ดอกส่งสามชิวออกมาด้วยดูเลยเว้ยที่เลยเยรูเยออกมาข้างนี้เลยวะเนาะดาวเดียว ปวดตาปีเดิมมาดีเดิมมาเยี่ยดาแล้วเนาะเยี่ยดาสว่าช่างอุปกรณ์ตัวถ้าใครที่การีโอชิกามีเยี่ยดาแล้วเนาะเขาบีสว่าเอาบีตัวนี้แท้จริงโอเคแท้กูรู้แท้กูจริงๆรู้ว่าเลวตัวเจ้าเรื่องขมาจังกูรีปีเดนเนาะจังกูรีปีเดนอะไรปวดร้องมาหูดูเลยว่าจะเกี่ยวยันลีลาท่านเนาะปีเสียเยอะ ธรรมะเสียอุ้ยนายเนี่ยตะเกียบต่อเลยตะเกียบต่อเลยสัจจวัลลัยอัตถนายเนี่ยสัจจวัลลัยใจจีดมีจีทุกเว็บเสียต่อเลยนินนินลาลีชีเนาะอัตถมาเนาะนินนินลาลีถ้าสมมติสมมติกบายยะเนี่ยเล็บปนีได้แล้วมั่วลาวลากะไอ้เราลาเราขบายอยู่เล็บปนี เล็บแปดเด็กขามาเลยวันนี้เราดีถ้าเอาหูเนาะถ้าเอาหูวันนี้เป็นวันนี้จะบอกนิดเดียวเลยรู้เล็บแปดนี่เลยบ่เนาะดีมาสุดเลยเชียนตัวสัจจวัลลาสัจจวัลลาใจจีเย่ที่ขบ้าจีเย่จะมีเยอะตัวเอ๋เข้าดาวบ่นี่แกงส่วนนี้บ่เนาะยาส่วนลาบ่ลานั่นนี่ดีชีเด้นั่นคือว่าเส้นช่วยยันนารีสิเชท้าดูเบ้เด้เราก้องเกมีจะเป็นโลมานักขัดดี เนาะเจรีเนาะตายายนักขัดตายายได้ชีเด้ดาวดีโน
Buddha Abhidhamma ma ni da ma yi tha la. Kaung kin bai man ji sa cha wala tai ji ta khu lo ngo de pho mo au phyan mo au phong tha de da u tin no di kaung kin ji de ma tu wa khona wa di je ta ri chi da bo u tin no ta ma mya lo ne chi lai bo ho do ma la a lo ho a so ma so lo shin tu wa ka ba mya yi a so twa de ai ma je ta ya ri bo no a bo ni phong tha lo bo da tu a mye bo no so Now the Kua, Lady Sarah Yoga, no? Two a dime. The Chuali, Nelive, Yang Taribo. The Waja Tadu Lib Yang Tarib. Tak Kong can do night. Tishi Jao Gondo, Motain do deed. Motain, no? Motain do de lagong. Nela neck Taya Bondo de lagong. Kong can bongi de lagong. Kong yung let the cool in a dread, no? Kong kin bong yi do di la kong nye pin nai attack kong kin ne pye shi ni do le tu ji nai ti cha ya kong de ke tu ti cha ya de a lo u tin no di a paw ni a paw ma so lo shin tu a tin no le tu yi shi de bo no le tu yi shi de a ri le tu de ma ma ne ri la ri nak khat de no che ri ta ya ri a kong shi de Now, more than less here. Now, Kong and Pony less here. Kong and Mons are charm of Pondy, net, net bone of Mabon of your honor. Kong and Win the city. There is a right to go. Now, Okaba ye do ye deed. Pin tan swa, dwa la ye nijada, lation to ye matiali. I was in a kabami of my yedu city. A ye do ga. เลอะชิ้นเนี่ยออกมาตัวเลเตชื่อเลเตอะไรเลชิ้นเนี่ยแหละออกมาตัวเลเตชื่อเลเตอถุยเนี่ยมาตีตันนี่เลยอ่ะอุดิโนเปล่าจะน่ารอแต่อุดิโนเนี่ยลงมามีอย่างรู้ใหญ่ป่ะเออออกมากางเกงนี่ชื่อมั้ยลาดิ เนี่ยเอามาเยชิมั้ยเยเอามาเลเลชินชิมั้ยไอ้เลชินเอามาเลเตบ่เนาะไอ้เลเตก็จะมาบ่กางเกงยูเปล่าเนาะกางเกงยูเปล่าไอ้โหลเว้ยตัวเสร็จจ้าวล่ะดิก็ดิโหลทะเพียงเนี่ยมาชื่อทะเพียงเนี่ยมาชื่อเนาะไอ้อ้อมมามาเยชิมั้ยเลชิมั้ยไอ้แล้วอสงสามชื่อได้กางเกงมีชื่อมั้ยป่ะดาวุฒิเนี่ยเมลุเนี่ยเมลุยาเนาะ เออแล้วอุเดนนิสสะสงหาวะเนาะอุเดนชาได้คําว่านิสสะสงหาบาตุยเลยสรอกติปัตติเปล่าเลยว่าป่ะเนาะดีดีกระบามีป่ะเสร็จจ้าวล่ะตะคู่เยมีบုံป่ะไอ้หลุเปล่ามาติมาจิไล่อุเดนโซซอซาแน่นี่ล่ะโอมันอุเดนดีหาโหเปี่ยวเซกุไม่ชื่อปုံมันตะคู่หลอกเปี่ยไล่เลยเมลุเนี่ยซวยตัวได้เนาะไอ้ เออตลอดเลยเว้ยดีหาတော့ဦးဇင်းတို့လက်ရှိဦးဇင်းတို့ထကားရာတွေတီကာတွေကနေပြောတာ ਨੇ အများကြီးဘယ်လိုပြောမလဲနှိစမှုရှိတယ်ပေါ့နှိစမှုရှိတယ်အခုနောက်တစ်ခုရှိတာတိပတ်တွေပြောတယ်ဘောလို့ပါတော့ဦးဇင်းတို့ဘောလို့ပါတာပဲလေဟုတ်တော့မလားအဲ့တော့ကိုယ့်ရဲ့နည်းနည်းပါးပါးပဲရှိမယ်အဲ့တော့အားလုံးနှိစက်တယ်ပေါ့အဲ့တော့အင်တာနက်မှာရှာလိုက်မယ်ဆိုတော့အများကြီးပေါ့နော်အဲ့တော့နှိစက်စွန်သားပေါ့နော်
ဒီတော့တောင်းစင်းခုနှစ်ထက်ရှိမယ်ပေါ့အဲ့ဒီတောင်းစင်းခုနှစ်ထက်မြင့်မို့တောင်းရဲ့ကြားရဲကြားရဲမှာတော့တိရာခုနှစ်တန်းရှိတယ်နော်တိရာခုနှစ်တန်းရှိတယ်နံပါတ်2ရင်ဒါသမုဒ္ဒရာကြီးအဲ့တော့သမုဒ္ဒရာကြီးတွေရဲ့အလယ်လယ်မှာကျွန်းကြီးတွေရှိတယ်ဒီမှာဆိုကျွန်းတွေတွေ့လားဒါဆိုဦးဇင်းတို့တောင်းကျွန်းပေါ့ဒါဆိုရင်ရှေကျွန်းပေါ့မြောက်ချောဘက်ကမြောက်ကျွန်းဒီဘက်ကနောက်ကျ
and need only a machine. I was in a town of my machine. No, I was in a day. Every all my chiba lady mangae, tangi, or no, Pomazo in dang, he shit as a dee, dee bomachida, Pioyana, Taga, at a tila, but a weebo. Nee, or no, Tazaloshi, nee,
Pandu Patawi Bo. Pagri Mida, no? Tazoin Chow Mida. I don't know the English as well, the Mida Machida, no? Chow Mida yet Tamashida. Tao, you know, Wasuro, Lubiomle. Tinshaw, the Lotawan Yamai, no? Edo, a poma gila. Poma also, eh? Nabony shime, the Maboni shime, no? Tao, you know. Neither so much. Demasan Sajala down in here. Sajala down. Poman so in to a Udino Dima, Sazoa Sarema Bure Dine Solution, the Selena Bonan Solution, Tibunan Maho, no? At a quite jibo. At a the Sajawala wine pack, tea needed it down here, a GD, no? A GD, Legoma, quite jipinet. Legoma, eight Legoma, my new Mimu down in here, no? Mimu down in here. ကြတော့မပြကြဘူးတော်တော်လေးပဲအနည်းဆုံးဟာပါเนาะအနည်းဆုံးဒါဒီပုံစံတော့မဟုတ်လို့ကောင်းတဲ့ထဲထားလိုက်သို့တော့နိစက်တယ်ပေါ့အဲ့တော့ဦးဇင်းတို့ကအဒီအောက်မှာဦးဇင်းတို့ရေတူးရှိမယ်เนาะဒါဒီဒီဒါဆိုရင်ဦးဇင်းတို့ဝါမျက်လမ်းမသိဘူးเนาะဒီကောင်ကဒီကောင်ကမြေတူးဒီကောင်ကရေတူးဒီကောင်လေတူးအဲ့လိုလမ်းမသိဘူးเนาะအဲ့လိုယူမှရမယ်ထင်တယ် ဒီငဲပုံတွေကအာကာသတဲ့မှာရှိတာမဟုတ်ဘူးเนาะအဲ့တော့ဒါဦးဇင်းတို့တပ်ပုံတွေမှာရှင်းအောင်လုပ်ထားအောင်ရပါတယ်စလင်ဒါပုံစံဆိုတော့ဒီအပေါ်ထိယူလို့ရှင်တော့ပုံစံတူတယ်เนาะစလင်ဒါသို့တော်လည်းပဲလက်ရှိဦးဇင်းတို့စားထဲမှာပြောတာကဒီဟိုဝါရီမြစ်မတောင်ဒီစัจ ဟုတ်ပြီအဲ့တော့ဒါဦးဇင်းတို့စัจ java လာတစ်ခုကဘာတစ်ခုပေါ့အဲ့လိုပဲကဘာအများကြီးရှိတယ်เนาะအများကြီးရှိတယ်ဆိုတော့သူကဒီအောက်ထက်မှာလုံးဝမရှိဘူးအပေါ်မှာလုံးဝမရှိဘူးရှင်းတော့တောင်မြောက်အကုန်ရှိတယ်เนาะရှင်းတော့တောင်မြောက်အကုန်ရှိတယ်ဟုတ်ပြီရှင်းတော့ကဲဦးဇင်းတို့ငရေပုံပြီးခဲ့တဲ့ပထမဆုံးဘက်ကနည်းနည်းဘဝတော့ပြောပြီးသွားပြီ เนาะ เนี่ยพอเราเปลี่ยนไปแล้วเนาะเนี่ยพอเราไปได้ไงเยสุราณีเดียสุดแล้วปาลีอันนี้ละเนี่ยเนี่ยเนี่ยเงยผิดตัวเลยบ่อะยะสัวชันตาทุกข์นี่สัวไม่ใช่ล่ะเงยหยอกก็อยู่สนเนาะชันตาทุกข์ลงไม่ใช่หรอกบ่เนาะไม่ใช่หรอกพระบาลีเปล่าได้เงยเยก็อะฉาบาตาจีนี่เปล่าได้เงยเนี่ยไม่ถูกเออฉาบาตานี้ฤาตัว နတ်ဘုံရှိမယ်ငရေဘုံရှိမယ်အဲသူတို့ဖျားယုံကြည်နတ်ဘုံသွားပေါ့မယုံကြည်ငရေဘုံသွားပေါ့အဲကြောင့်မို့သူတို့ကသူတို့ကဒီသူတို့ဘာသာတဲ့တိမ့်သွင်းနေဆိုတာအချားမဟုတ်သူတို့ကတကယ်ဂရုဏာကြီးလို့နော်ဂရုဏာကြီးလို့ခင်ဗျားတို့အဲတော့ငရေဘုံရောက်မှာဆိုလို့ဘလောက်ကြီးမကောင်းတာတွေလှုပ်လှုပ်သူတို့ဖျားဝစာယုံကြည်အဲတော့ပြီးတော့လောက်ကောင်း เนาะအဲ့တော့သူတို့ဟောပေါ့နော်ရောမလဲတက်တေခံတယ်လို့ပြောတာပေါ့ဘင်းစားနေပြီးတော့အဲ့မှာယေရှုကိုတွေ့သွားတယ်ဘာညာကြီးဟုတ်ပါလားအဲ့တော့လောလိယခင်ဗျားတို့တီတို့တီးကြမလားမသိတီတီရှင်းတန်လေမင်းသမီးခရိယန်ဖြစ်သွားတယ်တီးလားဟမ်တီဘူးလားအာစိတ်ဝင်စားကြအောင် ခရီးရန်ဖြစ်သွားတယ်ခရီးရန်ဖြစ်သွားတယ်အဲ့တော့ဘယ်လိုပြောလဲဆိုတော့အတက်ရှင်နေဖျားဆိုတော့သူကစိတ်ဝင်စားတယ်ပေါ့နော်အဲ့လိုပဲသူဒီကတော့အပေါင်းသင်းနေများတာဟုတ်သူခရီးရန်ပေါင်းသင်းနေများတော့သူကခရီးရန်ပေါင်းသင်းနေရန်ဆွဲတော့သူစိတ်ဝင်စားတော့ဝင်ရပါတယ်သူအဲ့မှာတာချီလိုက်တရားဝဲခရီးရန်ဖျားဝဲမှာသွားနားထောင်ရင်နားထောင်ရင်လည်းသူက အဲ့ဒီမှာသူကအဲ့ဒီမတိုင်ခင်လည်းသူကခရီးရန်ဆရာတွေပြောတဲ့ဟောတဲ့တရားတွေနားလာပါတော့နော်အဲ့မှာအဲ့ခရီးရန်ဆရာတွေတရားဟောတဲ့အခါမှာသူတို့ကတခုအဓိကတခုပဲဖျားသိခင်ကိုယုံကြည်ပါဖျားသိခင်ကိုယုံကြည်ပါဒါပဲအဲ့တော့မျိုးမျိုးလက်ပတ်ပြောတာပါနော်ယုံကြည်ဖို့ပဲပြောတဲ့အခါမှာသူကရှေ့ကတရားဟောဆရာပြောနေတာပေါ့ပြောဆိုတော့တောင်းကျင်မှာလူတွေလည်းအများခရီးရန်တွေအများကြီးရှိတာပေါ့
จงจีบาลุเปียวနေတယ်အချိန်မှာသူမျိုးလုံးမဲ့လိုက်တာပေါ့နော်မျိုးလုံးမဲ့လိုက်တဲ့အချိန်မှာတခင်ယေရှုကိုတွေ့တာတခင်ယေရှုကတဲ့အဲကောဇောနီပေါ်မှာလာမသိပါဘူးထိုင်းနေတယ်ပေါ့နော်အဲသူကအဲ့တခင်ယေရှုထိုင်နေခုံလေးပြီးမှာတလက်လက်တင်ပြီးတော့တခင်ယေရှုကခေါင်းလေးပုတ်တယ်လို့ပြောတာအဲ့ဒါပဲသူရဲ့ဟိုဟာတဲ့တခင်ကြက်ကားတာပဲဆိုချင်တာကတော့သူကအဲ့လိုသူ့လို အကယ်၍ရှေ့အောက်ကုတ္တရီဘလောက်လောက်လောက်ပေါ့ယုံကြည်သွားပြီဆိုရင်သူကတက်တည်ရသွားတယ်ပေါ့နော်ဒါဆိုရင်သူကနှစ်ပြည်တရားကိုရောက်ပါတယ်ကျန်တဲ့ပုံကိုယ်တွေဘလောက်ကောင်းတာလှုပ်လှုပ်ဖျားကိုမြုံကျင်တော့လောမြောက်အဲ့ဒါဆိုရင်တော့ဒီနေ့တခါလေးပြောတတ်ပါတယ်အဲ့ဆိုရင်တော့တိတ်တော့မတရားဘူးလို့ယေရှုပေါ်တာနှစ်ပေါင်း 2000 လောက်ပဲရှိသေးတယ်လို့အဲ့မတန်ခင်ပုံကိုယ်တွေဆိုရင်တော့တနာတရားကောင်းတာပဲခုလောက်ထားတော့လေဟုတ်တော့မလား ကိုယ်ရေရှုပေါ်လာတယ်ဒါဦးဇင်းတို့ဖတ်တယ်ယုံကြည်လို့မယုံကြည်ဆိုတော့ကိုပြစ်ပေါ့ဟုတ်တယ်မလားအဲ့တော့ဟိုးနှစ်ပေါင်း 2000 လောက်ဟိုးဘက်ကလူတွေဘယ်နဲ့လောက်ဟုတ်ဘူးလားအဲ့တော့တနာကြောင်းတာပေါ့အဲ့တော့သူတို့မှာကနက်ပြီနက်ပုံရှိမယ်ငရေပုံရှိမယ်အဲ့တော့သူတို့ငရေပုံကအဲ့တော့လုံးဝတော့ဣတာနေပေါ့နော်ဣတာနေဟဲလို့ခေါ်တယ်အဲ့တော့တက်တလုံးမခံပြီးတော့နော်တက်တလုံးမခံပြီးတော့
ไอ้တော့ဘဇူမင်းသမီးဘဇူပေါ့ငရဲမှာတွေ့ခဲ့တယ်တွေ့ပါလိမ့်မယ်အဲ့ဒီမင်းသမီးတွေကမြုံကြီးတဲ့ပုံပေါ်တယ်ခရီးရံမဟုတ်တဲ့ပုံပေါ်ပြီးအန်သူကငရဲမီးတွေကြောက်အောင်လုပ်တာပေါ့နော်ကြောက်အောင်ချောက်ပြီးတော့အဲ့တော့ငရဲမှာဘဇူကိုတွေ့ခဲ့တယ်ဘာတောင်ပါသေးတယ်ငရဲမှာဂေါတမဖះကိုတွေ့ခဲ့တယ်ထာယောင်ပါသေးတာငရဲမှာဟစ်တလာကိုတွေ့ခဲ့တယ်အများကြီးငါတို့အင်ဝါရှာကြ
ဒီပေါ်တော့ရောက်ခဲ့လို့အဲ့လိုမြင်ခဲ့တယ်လို့ပြောတာပေါ့နော်ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးတို့ကအဲ့လို၆တာပေါ့နော်၆တာ၆တာအဲ့ကြောင့်ဒီဝါရီကတချို့တကယ်ဟိုဟွာဘယ်လိုပြောမလဲအဲ့ဒီငရဲနဲ့၆တာတွေကိုရမ်းဘယ်လိုပြောမလဲဘယ်လိုပြောမလဲ criminal တစ်ခုအနေနဲ့ကြည့်တဲ့ပုံစံတွေရှိတယ်နောက်မှာနော်အတွေးခွန်ပညာရှင်တွေဒီတစ်ပတ်ပညာရှင်တွေရှိတယ်ပေါ့နော်အဲ့တို့အဲ့လို၆တာငယ်နဲ့၆တက်အဲ့ပြောချင်တာကတော့ तू อ่ะဒီနောက်တိုင်းဒီဘာသာကြီးတွေအများစုပေါ့ဥဒင်းတို့ဒီဟိန္ဒူဘာသာမပါဘူးဗောဓဘာသာမပါဘူးနောက်ဂျိမ်းမပါဘူးကျန်တဲ့ဒီခရီးယန်တို့အစ္စလမ်တို့နောက်ဂျူးတို့ပေါ့သူတို့ငယ်ရဲ့အလုံးကတက်တလုံးခံမယ်နော်ဗောဓဘာသာလည်းမဟုတ်ပါဘူးတဲ့အဲ့တော့ထောင်လို့ပဲအဲ့တော့ပြည့်စုံမြခံပေါ့ပြီးရင်ပြန်လို့မယ်ပေါ့နော်ငယ်မှာတတ်တမ်းမရှိဘူးအဲ့တော့ကိုယ့်ရဲ့ပြုတ်ခဲ့တဲ့အာဟုတုတီတာဒါတတ်တမ်းပဲအဲ့တော့ကိုယ်ကအာဟုတုတွေနဲ့ပြုတ်ခဲ့မှဆိုရင်တတ်တမ်းအနည်းမယ်ပေါ့အများကြီးပြုတ်ရင်တတ်တမ်းများမယ်ဒါလေးမှတ်ထားဥစဉ်ဒီမှာဆိုရင်မှတ်စုထဲမှာလည်းရေးထားတယ်နော်မှတ်စုထဲမှာဒါဒီဒီမှတ်စုတွေဥစဉ်တို့ရှုပ်မှာဆိုလို့ထည့်မထားဘူးစာဝဲမှာလည်းမပါဘူးသိချာနော်စာဝဲမှာမပါဘူးဘောင်းဆိုတာဥစဉ်တို့ဘုဒ္ဓရအနေနဲ့ပြောပြတာနော်တိတိနဲ့ထင်လို့ပေါ့ဒီလည်းတိတိနဲ့အဲ့တော့ငရဲမှာတတန်းအမြဲမရှိဘူးเนาะဒါဦးဇင်းတို့စောစောပြောတယ်တမိုင်တယူဇနာကို10မိုင်နှုန်းပေါ့ဒါအများစုလက်ခံတဲ့ဟာပေါ့เนาะတချို့က12မိုင်တချို့က13မိုင်လို့ပြောကြလေဒီဆရာကြီးပြောတဲ့ဟာဘုဒ္ဓရှိလူကအမကြမျိုးလေးတွေအစသာထင်ဆုံးမမြင်အောက်ခွင်အာကာဝေးအဲ့တော့ကောင်းကင်ကြီးရှိတယ်ကိုသိန်း6000အထုပေါင်းတီရှောင်းရင်းထက်လေအဲ့ဒီကောင်းကင်ကြီးရဲ့ထက်မှာလေးရှိတယ်ကိုသိန်း6000เนาะဥဒနာကိုသိန်း6000လေးသိန်း8000အထုပေါင်းတီရှောင်းရေးထက်လေအဲ့တော့လေးထက်မှာအဲ့တော့ရေတုကလေးသိန်း8000ရှိမယ်အဲ့ဒီရေထက်မှာအဲ့တော့မြေက2သိန်း4000ရှိမယ်ဥဒနာ2သိန်း4000ရှိတိလာပန်သူမြေနှစ်ခုအထုထက်ဝက်ဝေးတဲ့အဲ့ဒီ2သိန်း4000မြေကိုနှစ်ဝက်ဟိုတဝက်ခွဲလိုက်တစ်ခုကတိလာဆိုတာကြောင်မြေပန်တုဆိုတာဗိတိမြေပေါ့အဲ့တော့2သိန်း4000ကိုတဝက်ခွဲရင်3သိန်း2000เนาะ3သိန်း2000လာပြီဒါငဲဝုန်တည်နေရပဲเนาะငဲဝုန်တည်နေရ
Yang ini sih tercih ini, tenzo kala tingkada dwaya boruwa, tapana dwi wizi tishi ngeyuan, tatar kong dia kong jelas dia samlo. Di tempat ujian ngeyu, pilih tahu kan, no? Oh, tenzo kala tingkada boruwa ni, tapana ni dwasi wizi, tahu dino? Karena usia roy pikirnya ha, no? Dari cetan ya tahu, di dari siapa biri hamil cetan itu, no? Itu kanan orang siapa biri hamil cetan. Itu di ngaji sete kuawiga ada, tahu ngarang si tinchani sili cakuan. Tukur tukur ya jare ma yudna bau, tahu ngarang si de, tahu ngarang si de. Itu ay ngaji sete ya bima ada, bimbungiye. Now, piyabu ngayye sabi mwano. Bhimjya latan siyan ledan outtara. Bhimjya latan miyayyan ngaran tandima. Ito, akudore po miyata lo siyan ngabu pietware. Ito, miyayyan zwa jengpaike miyay. Pima udinu piyome, no? Ta udinu ladi sirayi piyogare haare po. Ito, po bhi tete di jen no, bodha abhidhamma mahani den, no? Tali mana, tunggu mana lagi. Kalau sampai na, tiada sesali Malaysia ni, tiada kena sesali Malaysia ni. No, tinju bandar di kah, nanti yang ni jam cewu, no. Kalau di kah halau itu, seroyi pelan aje. No, niama di bni sura, seroyi di, niama sedan niama, no, udun niama, sabi, kama niama, no. Dari kong niama ngawau jodoh aja, no. Kalau Lari siapa iya lor tu, si gu si time, no, kong cai iya me. Tu ma, si dah bu jenam jenam bahasi, no, jenam jenam bahasi. Ajaran udin lo kriyan iya lari siapa iu, nyai mikun ni cai lah, no. Siapa iya lepian si lah, tu time, no. Hobi. Erong ni orang dini awu biar lekama kebam yeji. Tuga, natang li dong. Ada dua kue lagi, natang, natang, tetapi natang ga cawmi. Ada atta ga cawmi atta ma. Ada tetapi natang ga bagri mida. Ada yang ini si atta ga, ini bagri mida le masih lah, no? Bagri mida le masih lah. Ada cawmi permazom ma, cawmi apoma awizing ini si de. Apa udah tua, no? Apa udah tua, ima awizi. Maha Dabana Dabana Sadhyam, no? Ngayi Shita Tattwa. Tattwa Tattwa Ma Yudhana Tattwa Ngarang Zhi Kwa Chare. Daozino Sotwa Pyore Haapo. Tatsong Pshita Tengso Ngayye Gaar Kapam Ye Bhinye Aok. Yudhana Tattwa Ngarang Kwa Ma Shire, no? Tattwa Ngarang Kwa Ma Shire. Lao Lira Tito Tita Me Po, no? Tito Tita Me. Ayo, jangan jangan orang kupai, no? Jangan jangan orang kupai. Tuh dah lewe, tu mian ni tuan ni, yang ini sokai mithane, yang ini sokai mithane, sokai mithane no mama. Tuh di bawah tu bawa tuah, kau ye ane je aku tuah sok mithah aku tuah. Alah, aku mesti mesti lihat mithane tuah. Ada je aku kaya, no? Ada je aku kaya. So so udin di, di bawah ni aku beli kamera tuah, si okra tuah. Anjay dia udah lihat juga, jadi berapa dah ya ada juga buat kain halan, ah ini tipe ya tu, tungguan mo. Kalau gua, tu mian kau ya anjay gua tuan ni deh, arah gua tu apa di depan lau ni mian aku show mati jalan, mau arah gua dari dulu cuita, kau ya ada juga buat yang demo. Berapa dah mana ada juga arah we, udah nanti meditation aku kawaman nama ciri tu arah we tu, no, ku, now time lawli. Pahli, kadang ni tu lepare. Hello, dia Thai mogo dek cerdam mah, jahatan jahatan ni dek telai di boleh. Awak ni bila wana ane, ha, ho lah ni, bermale, kene drama. Ni mana yang mana ni tu, kadang kadang jawab. Nampai mah hot dek tu, nampai mah tu, kene drama tu, di Jangan jangan ada mau terang, dia time, no? Nyai sih itu, England mah, ya tuah.
the chua dia wen mo ho the chua dia wen mo no na u zin no di dain mat tin de dain mat la sui tin la ma di athat tan chang na ri wo twa hwa kaot da bo no sit tan kaot da ba da ji ri de ma ba da ji ri de ma di တခုကိုးဝယ်မယ်ဆိုရင်တခုယူရမယ်ဆိုရင်ဘယ်ဘာသာကိုကိုးဝယ်မလဲအဲ့တော့သူက65ရာခိုင်နှုန်းကဘုရားဘာသာလို့ပြောတာအထက်တန်းကျောင်းသားကြီးနော်တထန်းကျောင်းသားကြီးအဲ့ဒါဦးဇင်းတို့တရားကိုစနစ်ကြသူကမလုပ်တာပေါ့စတန်ကောက်တာပေါ့နော်အဲ့တော့ကိုယ့်ရဲ့အာသာချက်ကိုအများတန်းကင်ထားဦးဇင်းဘယ်တော့နေနေအဲ့ဒါပဲခုဦးဇင်းဒီသစ္စာလေးပါးကိုအင်္ဂလိပ်လိုသင်တုတ်တဲ့နည်းနဲ့မှသင်နေခုတနစ်ခွဲတော့ရှိပါတယ်သစ္စာလေးပါအဲ့ဒါကိုဒီနှစ်တော့ပြီးမယ်ထင်ပါတယ်သစ္စာလေးပါပဲတင်တာအဲ့ဒါကိုဒီတုတ်တန်မျိုးမျိုးနဲ့ထုတ်ပြီးတော့ဗောနော်ဒုက္ခသစ္စာနောက်တမှုရသစ္စာခုဦးဇင်းတို့ဒီမက္ကင်ရှင်မရောက်ပါတယ်မက္ကင်ရှင်မရောက်လာအဓိကကိုယ့်ရဲ့အာတာချက်ကိုကျွမ်းကျင်လောဗောနော်ကျွမ်းကျင်လောဟုတ်ပြီတငယ်ကြီးရှစ်ထက်ရဲ့ပုံသဏ္ဍာန်เนาะအဲငယ်ကြီးရှစ်ထက်တို့တည်တဲ့၄တောင်ပုံသဏ္ဍာန်ရှိတယ်တကားပေါက်၄ပေါက်ရှိတယ်အောက်မြေတွေအောက်တွေအထက်တွေဘေးတွေအကုန်လုံးကတန်မြေပဲတန်နေပဲเนาะတန်နေပဲနိုင်ရန်၄ပတ်နဲ့အမိုးတို့မှာလည်းတန်မြေပဲဖြစ်တယ်အဲ့တော့ဦးဇင်းတို့စဉ်းစားကြည့်ပေါ့အဲ့တော့ဒီခန့်ငရဲလို့သတ်မှတ်လိုက်အကုန်လုံးတန်နေအကောင်လုံးဘေးတွေရောအောက်တွေရောအကောင်လုံးတံမြေတွေပဲเนาะအဲအကောင်လုံးကပူလောင်အောင်ပြီးတော့တောက်เนาะဦးဇင်းတို့ဒီမှာအေကွန်ပိတ်ကြည့်ပေါ့ဘယ်လိုနေမလဲဒါတော့အသေးစားပဲရှိအောင်ပါเนาะအဲတော့ငရဲရဲ့တော့အဖြစ်အင်ပေါ့เนาะအဲ့တော့ဒါဦးဇင်းတို့စောစောကဗုဒ္ဓအဘိဓမ္မာမဟာဒီထဲမှာပြောတဲ့ဟာဒါဦးဇင်းလက်ရှိနောက်မှာသွားမယ့်ဟာကတကယ်ပါဠိတော်မှာပါမယ့်ဟာเนาะအဲ့တော့မစ္စမနိကေမှာပါတယ်ဘာလာပန္နိတသုတ်အဲ့တော့ဒီငရဲအကြောင်းကိုပြောတဲ့အခါမှာဦးဇင်းတို့အဓိကကတော့သုံးသုတ်ရှိတယ်ဘာလာပန္နိတသုတ်ဆိုတာနောက်တစ်ခုကဒီဒေဝဒူတာသုတ်နော်ဒေဝဒူတာသုတ်ကမဇ္ဈိမနိကေထဲမှာလည်းပါတယ်အင်္ဂုတ္တရနိကေထဲမှာလည်းပါတယ်အဓိကဒီသုံးသုတ်နော်အဲ့ဒီပါဠိတော်ထဲပါတဲ့ဟာကိုပဲရေးတာနော်အဲ့ဒါလေးအဲ့တော့အမှန်ကိုမှန်တိုင်းသိရတယ်တော့ကြောက်မသွားနဲ့ပေါ့မင်္ဂမန်တိုင်းဦးဇင်းတို့ဒါပါဠိတော်မှာပါတဲ့ဟာတန်ပြောတာเนาะဘာလပန္နိတဆိုတော့မြတ်စွာဘုရားအဲ့ဒီတုံမှာသူကဘာလဆိုတော့လူမိုက်မလားပန္နိတဆိုတော့ပညာရှိအဲ့ဒီတုံမှာသူကအဲ့တော့ပညာလူမိုက်ဆိုတော့ဘာလဲလူမိုက်ဆိုတော့ဘယ်လိုပုဂ္ဂိုလ်လဲပညာရှိဆိုတော့ဘယ်လိုပုဂ္ဂိုလ်လဲခွဲပြတဲ့အခါမှာယန္တမရိတန်ကြားတယ်သူကအဲ့တော့ကာယကံနဲ့မကောင်းတာတွေလုပ်တယ်ကာယကံ3ကာယဒုစရိုက်သုံးပါနော်ကာယဒုစရိုက်သုံးပါကိုအမြဲတမ်းကျူးလွန်နေတယ်။နောက်ဝစီဒုစရိုက်၄ပါကိုအမြဲတမ်းပြောဆိုနေတယ်ကျူးလွန်နေတယ်။မနောဒုစရိုက်သုံးပါကိုအမြဲတမ်းကြံနေတယ်ပေါ့။အဲ့ပုဂ္ဂိုလ်ကလူမိုက်ပဲ။အဲမင်္ဂလာသုံးပါဆိုရင်အဲ့လိုပုဂ္ဂိုလ်မပေါင်းနဲ့ပေါ့နော်။အမြဲတမ်းအတင်းပြောနေတဲ့ပုဂ္ဂိုလ်မပေါင်းနဲ့ပေါ့။အမြဲတမ်းကြံ့ကြံ့နံ့နံ့ပြောတဲ့ပုဂ္ဂိုလ်မပေါင်းနဲ့ပေါ့နော်ဝစီကံကိုပြောတာနော်ဝစီကံကိုပြောတာနောက်သူများဂုံချောတဲ့ပုံကနော်နောက်ရေမရဖတ်မရပြောနေတဲ့ပုံကအဲ့တော့လူမိုက်ကလူမမဟုတ်ဘုံကြီးလည်းဖြစ်နိုင်ဘူးလားအဲ့တော့ဘုံကြီးမှာလူပုံကနေနဲ့ပြောတာမဟုတ်သူကကာယကံဒီလူရောမယ်ကာယဒူးစရိုက်နဲ့သူစရိုက်ပေါ်မှာခြေခံထားတယ်အဲ့တော့ဒူးစရိုက်စေဘာကိုအမြဲတမ်းကြင်ကြံနေတဲ့လူဖြစ်ဖြစ်ဘုံကြီးဖြစ်ဖြစ်လူမိုက်ပဲဟုတ်တော့မလားလူမိုက်ပဲအဲ့ဘုံကြီးလည်းသူမြန်ပြစ်တွေရှောက်ပြောနေမယ်အဲ့တော့ဂုံးတိုက်နေမယ်ဒါဆိုလို့ရှိရင်တော့သိကြတယ်လူမိုက်ပဲအဲ့လိုလူမိုက်နေတော့မကတ်နဲ့ပေါ့ဗျာနော်လူဆိုရင်လည်းအဲ့လိုပဲမဟုတ်လားအဲ့တော့ကိုယ်တငယ်ချင်းနေကြည့်လိုက်ပေါ့အဲ့တော့ကာယကံ3ပါးဝစီကံ4ပါးမနောကံ3ပါးနဲ့ပြန်ညှိကြည့်လိုက်တခုနဲ့ညီနေတော့တောင်းအောင်ပေါင်းနေအဲ့တော့ညီဖို့များတာတော့တန်ဖက်ပလာပါ့မလားအရင်မြတ်ဖက်လူတိုင်းသဘောကျတယ်နော်လူတိုင်းသဘောကျတယ်အဲ့
อุ้ยนี่เลยดีตั้งแต่เจนี่เนี่ยดูได้คำว่าตัวดีท่าอะไรนะตัวที่ตั้งแต่เจนี่เนี่ยดูได้คำว่าสวยนี่ขั้นเลยสังหารยัดลุ่มยาวยัดลุ่มยาวตัวไอ้มาโกโก้อัตริท่าอะไรนะพี่อ้อนะว่าไอ้มาตัวไอ้ทั้งขั้นเลยอ่ะตัวเยียร์พัมย์เยียร์พัยอย่าไปสู้ไม่รู้ตัวไต่ตาเลยสีดีเนาะพี่อ้อนเนี่ยไต่ตาเลยจอดได้เลย อะไรเด็ดแต่ไม่เป็นไรยาวตัวเด็ดยาวตัวเด็ดเนาะเราเดี๋ยวจะน่ารอดีปลาปันนี่จ้าสุดาลูไม่เนี่ยปีนี้ชิวไปเลยขามาเราการยาดูสไลเซบาโกจูลุนี่เด็ดปกุกาลูไม่เป็นเราอะไรสังเกตไปตุสัยเซบาโกเจนี่เด็ดปกุกลูพี่พี่พ่อนี่พี่พี่มีบ้าพี่พี่ตาดมีพี่พี่เราปีนี้ชิวเนาะปีนี้ชิวเราอะไรก็เข้าไปอ่ะเนาะ เออดีต่อมาเงี้ยจังป่าเลยนับปีจังป่าเลยนับปีจังอ่ะยังยี่สิ่งนี้ไม่เปล่าเงี้ยจังเราเทน่าไว้ด้วยเราได้เจอแล้วเนาะได้ไอเทนี่บอกตัวต่อไปเราได้เจอเราหมอบผู้ไอเราดีมิซิมานี่เก็บอ่ะปีที่แค่นิดเช้าด้วยธรรมศรีอาอุโมงค์ลีเรียนก่อนเนาะไอเราไอเสียยี่เจอกันได้หาบ่เนาะ ตัวเบี้ยอะไรเอาดิมาพูดอะไรยังโน่เลยตาอุบมาเนาะโคตรดีเอาชีเม่ไอ้โคตรดีเอากูไม่นิคอละแต่โคตรดีเอาไม่นิคอละเลยไอ้เราเมงอ่ะแทนไปไรเดไอ้ที่กองกูมันอะไรเข็งแรงชัดเดียวเนื้อเข็งแรงชัดเดียวยาวไว้แรงชัดเดียวเนี่ยทุ่ดทุ่ดทุ่ดมันเต้นอะไร มันเคยลันชัดเดียวเนี่ยทุจริตมันเดียวนี่เองเลยสัตว์มันเดียวเนี่ยอะไรสัตว์มันเดียวเก็บเล่าหนิมเลยเนาะยังรู้ยอมเลยทุกข์ยังขันใจมองโอ้เฮ้ยบิดอขันใจเนี่ยมาบ่เนาะไม่ปีเลยอะไรลูกลันชัดปองตัวยาเนี่ยทุกขันยาเนี่ยคุยยาหน้าจิ้มมุเสียงยังอะไรเสียงยังก็อะไร เนี่ยมาขายได้สิ่งเนี่ยนั่นเช่นไรไม่สูงป้ามันจะรับผู้จะทำสิ่งไรจะทำสิ่งสิ่งเดียวสิ่งถ้าเดินหน้าต่อไปเราผู้มาเรียนตัวจริงใช่ไหมผู้มาเรียนเนาะเราเจ้าแค่ลงลีเลเทมาเลเทเจ้าแค่ลงลีเนี่ยหิมะอันนั้นดาวนี้เปล่ากว่าหรอกแกไอ้รู้ไปเนาะ เนาะจริงๆวันนั้นเช้าตรงอย่างนี้เนาะทุกข์ฮะไอ้ปกุยเสียงเย็นเนี่ยมาชีเรื่องเสียงกว่าในสุริยเจ้าบอกไอ้รอจะอุบมาเทียนเช้าอุมาปีเราเนาะเทียนเช้าอุมาปีเราไอ้รอจะมาเงี้ยมาแค่เนี่ยนิทานอยู่ไม่สับเปลี่ยนเปลี่ยนเงี้ยสับเปลี่ยนรู้เปลี่ยนไปไม่รู้สุดท้ายปลาปันนี่จะต้องการเปลี่ยนเลยบอกเนาะไอ้รู้เปลี่ยนเจ้า ปลาปันนี่จะต้องการเปลี่ยนเลยจะให้โน่เงี้ยเรนี่ก็ลันนับแพ้ชินนับแพ้จิมแพ้ดีกูเนาะล้อล้อปูนี่เด็ดแต่นี่เนี่ยใหญ่เท่เลยไอ้รอกงามอยู่บ่เนาะไอ้รอกลันนับแพ้ชินนับแพ้จิมแพ้บ่ไอ้รอกเด็กแก่กูปูหลังเจ้านี่เด็ดแต่นี่เนี่ยใหญ่เท่เลยเดมิวเนาะตาเดมิว เนี่ยดาวกูไอ้ใครบีรอจะมาเนี่ยยืดเลยเนาะจะมาเนี่ยงาเข่าตัวลูกงาเข่าตัวลูกเนี่ยดาวเยอุกงูสารุธาบีรอไปกูเนี่ยเนาะเส้นอาจีบอไปรอกำลังเลี้ยวตัวไปกูเนี่ยเข่าตัวลูกเนี่ยดาวกูอุกงูสารุธูเมชิดอกมุมยนต์กันบีรอไปกูเนี่ยช่วยเลยช่วยเลยตัวเข่าดาวตัวเนาะเข่า เมื่อดาวอยู่ท่ามาเจ็บปีรอดเก็บกูเยี่ยมยองยองเต้าเหล่านี่เรามีปีมาเข้าโตเข้าเปลี่ยนปีใครเนี่ยนวลุดเจ็บปีรอบ่เนาะแล้วดูเมื่อตะเก็บบุลองเต้าเจนี่เป็นเงี้ยมาปีใครหนาวเนาะแต่จะแค่หนาวบ่สะดวกว่ามาโอ้ตะขัวมาเนี่ยลีขนาดเดียวขนาดนายหนาวบ่เนาะที่มาหรอกเงี้ยแรงแค่เนี่ยสะดวกเบื่อเลยดีไม่รู้เนี่ยเมียนท้าบ่ดีแค่เราชี้เด้เงี้ยอีบ่เนาะ ไอ้เราแต่โมเลยแต่การเนี่ยเด็กเกี้ยวปูลองบีรอกเนาะ
เจี๊ยบเปียงเปียงตะหลองนี่แหละมีจี้ตองมาคอดอคอมเปียงตะไคเนี่ยเนาะเอาว่าเงยตาดิชิมาป้อเปียนี่ทิ้งจ้องไปแล้วไม่ได้แต่กองกูนอกว่านี่ใช้แน่ไปแล้วเข้ารู้มั้ยล่ะอะลูดิตาเงยตากูอุก้องสอดโทฉิเราไม่หมอกายไปแล้วเออเจี๊ยบเปียงเปียงตะหลองนี่แหละจี้โอจี้โอสรว่าจี้ดิตันนี่ตะแก้โอบ่รู้บ่มั้ยมีเนี่ยไม่ไหลท่าล่ะป้อ ปูลองเนาะตะแก้วปูลองไปแล้วซีโอหมอดีมาเนาะซีโอหมอเออจีโอเนี่ยมาเนี่ยปิดฉาเลยเออเงยตาไอ้จีโอเนี่ยมาปอตั้วไล่ออกตั้วไล่เบยยောက်ไล่ตองยောက်ไล่ตองยောက်ไล่เหมี่ยวไล่ป่ะเนาะไอ้ลูกแจ็ดเลยป่ะเนาะคั้นเนี่ยเลยป่ะเมียนออนี่สิ้นซาจีป่ะตะแก้วปูลองปูลองไปแล้วตะแก้วตั้วหลองนี่แหละจีโอตันโอเนาะอุดิโน การดูนี่เรามาจะรบารมซีโอมุลาเงี้ยมาซีเปียเนี่ยเราห้ากงบิงเงี้ยส่วนจ้าบุลาดีทุตานาดอซาลีทุตานาดอซาอะไรตัวตัวบ้านตามยากูจุลมพอบยาเร่ตเทตาเลียวเลยทุตานาดอเร่เพราะจินาดอการาบุลมโยจินาไอ้เราปอตัวนี่ตรงตรงจ้ามาบอดแต่ละเราเปลี่ยนแต้มยกตา ไอ้เราตัวบอยเอาดงตุ้งเงินเล็กๆเนี่ยดำยังไงดาวไอ้เราตัวเองเสียงเท่าเขาตัวเองจางเลี้ยวตัวว่ากาลีเนี่ยพี่อมลูกปรมาลองดูลงพี่อมไปเอาพี่อมยาวตัวเลยทุตานาโต้เลยไอ้เราพูดถึงเราเลยไอ้ทุตานาโต้เราเนี่ยไม่จีเนาะเนี่ยไม่จีเลยไอ้กาลีอุ้งเงินเราเล่นลอยยาเลยคู่จะรอเล่นลอยใจเนาะยาเราเลยมันใจไหนเนาะ จะไหนเราจะรอไอ้การันตีที่บอกเลยเนี่ยบ้าๆแล้วเนาะย้ายมาปองอ๋อสอรี่ไอ้เราจะโน่ตกขาดดูเลยนี่ไม่ใช่การดูมั้งล่ะ การันตีจะบอกมาประมาณสองปีไปเปลี่ยนยุคตัวเองตัวเจ้าเนี่ยเอาไม่ทราบอยากพอปีละเนาะถ้าอุจิโนธรรมะพระอัตถกรรมมาป่าธรรมะพระอัตถกรรมมาป่าเนาะปาลีเราหมดอัตถกรรมมาป่าทศวิจารมาสิเวมาเลยยึดตันตีนาดรามาตีเออเราไม่เก่าเนี่ยแต่มวยมู่เนี่ยมวยเกเรเนี่ยเราไม่มาพิเศษอุตสาหิชิเกเปเมลู ตุ้มยังโง่เปียกออกมาไม่ตีแกบูลัวออกมาไม่ตีแกบูดีปะนักกรรมอาจจะน้องมีโกโก้ไอ้ลูกเลี้ยงเนี่ยมีโกโก้โอ้ท้าวตีอาพี่อมลูกแกจะเอาเลยตอนนั้นประมาณตรงกันเราตุ้ดียากระดาจรอตัดที่วัดตาตาหนีปริปูนานิตาปัตโตมรุนิชชาวดงลงโลที่ล้อกงบิงเงี้ยมาเจ็คแกบี นี่ดีเอพิสามานานกระดาอันดอปวยตัดดีเพราะมีอามาส่งตะบะส่งปัตตะบะเลยไม่เลวเนาะนี่ปองชาวดองไอ้ตัวที่กัตตาพยานและแทมันตัวมะก้ามูรีจุลุงเงี้ยจะเอาเนาะจุลุงเงี้ยจะเรียกคำมันตัวที่ตุรบาตามยาดีเบลับบีโรปัสสันเปียบีโรปะเนาะจูจอสกายสกายเกจาระวะ นัตถิอันโตกุโตอันโตนาอันโตปิติเตติเปรมยามะเงยนิลุลุปาเลยมเลยเปรมไอ้เราส่งแรงอุดรธรุมีนายบูเลยจะทำให้ไปกระทำปาปะมามะตุนเชนสะมาริตาเช่นโอเลยตึงเงยเช่นโอเลยงรัวเลยมาเก้าหน้าเลยลุกขึ้นจากเราเลยนะเนาะ ต่อหันนูนาอิโดกันดวายโยนิและดานะมานุเตยเราเดียนี้ปีเราลูกว่ากูเกี่ยงยาเรคามาเรวันนี้ยูติลาตันเป็นเนาะกาฮามิกุตลันปะโฮเราเจนติลาเนี่ยปีส่วนเนี่ยปกุรีเนาะเราไอ้ลูกเรื่องเจนติลาเนี่ยปีส่วนจูซาปีรอเรกุตลันปะโฮกุตุเรียนายเล่าเล่าดอมเอ ไอ้โลตัวการาลีดีตัวที่ส่งเยอะจริงนะ
Dhamma tu, tengah jenis tu, lekhan tu biro, apa jenis tu orang, no? Jangan loh aku bingung ni soal awak, no? Kalau boleh lai, awak yang lai pun, no? Kau beli yang lai, lekhan yang lai pun. Kalau jenis tu ke tu, tahu dia no, loh aku bingung ni, no? Itu pinter to. Sinye ku khansa niya re ngay ta ri ka re ma kao mu kan ma kong te yue no? Ero ay ma ve khan niya re Eri ma ngay re ni si re Eri ngay re ni ka Tro elu loa gombi ngay re ru Yabu ngay re ru no Ngay chanyan li re no Eri ane swet ho bi ro ngay yu pi cha re no Ngay yu pi cha re Ero ngay yu ra blu le Nene pa to lai jao no Ngayaji ga lirang tandaan si de, tkhali mao si de. Akwa cha cha, tain ta pa cha tha re. Dhasan akwa ma cha ho, no? Ero tu, stuyan pong zhan, no? Akwa cha cha, pa cha tha re. Tandaan ni ne kayaan tha re, omu tha re. Ngayaji mi ga le be, se ye piang piang ta lao ni re. Tao di no, akutu ye jiti po. Kolian itu ni deh, kakak deh, Taiwan je yudhana dia, orang jangan di deh ni deh, yudhana dia ada. Nasib ya, yang lo deh, ngaji dari kansa ya deh, kansa mungil gua tu, umah bibir apa lu miao, umah bibu yang kat deh, sebab umah liji po, ni gua lanchap bang dia, tung ya, ayo ay. Ado umma pira tau, ma umma menyimia upi ni, no? Ado leteh makan itu ni, kelong li ni, himau na tau ni, alu kuah alu kuah. Tangiye, tau zino palapani datu ma, jorak ngiye, no? Ado zino, di tau gule, popi me, diwadu datu, ado pasia itu nyai pi ni, tapi buat di kala. Ado zino, tau zino Pala panita tau ma piore ha. Udino di ngayete no jama me no tam. Udino napa jama udino cha piore la wano. Edo, che no kou ne dudo lebe. Dariya udino puramata pite edwe. Ti te ne po. Nyato abe no udino ti da. Bo yang li lawe ti da miha hai no. Edo, ti lo cha ro. Yona me yona panyari. Edo, pshane na pshane na kou vesin la wano. Dudo lebe. Da ngaye si de. Nabi si de. Da ro udino yon te ne po. Dara udin balik rumah, terlebih orang ni. Tuh lebih, ngaya perlu ha, bermasih deh. Dara udin tu, kau ucin je iya, macam apa, no? Macam sih lah. Hau deh. Sejauh ni, macam apa? Hau deh. Kalau tunggu tak bawa, sejauh ni cuma tunggu tak bungsi. Sejauh ni, terkut terkut di mana, tunggu tak bungsi. เจ้าเนี่ยสักเจ้าอะไรมาตุ้งเดือดบุ๋มสิเดียวเด้อแล้วพี่อาบุญอะไรเจ้าบีเอรู้ที่กบามาไว้เป็นเอาที่ไม่ใช่ไม่ใช่อันลูกเช่นนี้เลยอันลูกเช่นนี้เลยสุราโรยะถ้าอุ้งสุดาอุ้งว้าวยินสมาอันตรากรรมะเนาะริมิติริมิติอภิญญาเป็นไหมอะไรวะสกาวดีตัวกับพี่อ๋อเลยลูกพี่อ๋อเลยกันมาอุ้งเนี่ย เออยินสมาอันตรายก็กูเว้นสักคนไม่เลวได้เออปาลีรู้มาเปล่าปาลีรู้มาเปล่าแล้วก็นิสิตตอนเดิมมาป่วยไม่รู้ตัวเราเนาะเพราะฉะนั้นที่อันตรายก็ดีรู้สักเจ้าวลาดีเบสเจ้าวลามาพยาบุญเนี่ยเบสเจ้ามาพยาบุญมุสบาลีรู้มันเปล่าตัวเลยเว้ยเออสักเจ้าวลาดีนิยายสิเลยกบายดีนิยายสิเลยไอ้กบานะคุดคู่มาตัวเนี่ยปุ่นนี่ต้องได้รับมุสีเลยบ่เนาะ ยิ่งหมดดาวสีเลยจุนยิ่งเลี้ยงยิ่งดาวดิโนเราตัดดาวดุริยาตุอะไรตุมาเลยดิลิมจอดหายหมดเนาะตัวสอสอหาเราควบคุมไม่ได้ที่กบ่าวมาไม่เป็นเลยจะไหนกบ่าวย้อนสั่งเลยตัวเลยเว้ยดิโนเก่งกบ่าวลู่เตะซูมยามะกับเป็นอมุจ้ากงโดอะไรหมดละอะไรรู้สิตัวเลยเว้ยตัวที่กบ่าวมันยังสบายเป็นเลยส่วนจะไหนกบ่าวดิบุ่นหายหมดเนาะเป็นหายหมด ตัวเลยเว้ยน้องยังสาวน้องพี่อาก็ดิบินเสียใจว่าอะไรก็มาป่วยป่วยหมด
Now, Piazza, remedia, Pia, Taga, Pautare, Puentuare. Now, Andraka and Hazakuga Piro, Twaita Situarevo. And now, Kabata Kuma. Now, Sitawala de Kuma. And a Piari Puimpim. Lara Shida, no? Adamu Uzing, question Mazza. Wow, a minute, pardon. Maluja put out the woman made, meow, Malim made, no? บ่ได้ยะติกะปิสุบปัมมานี่อยู่เยจิดาบ่เนาะตะละเวติรติเต็นน่ะบ่นี่ติปิ๊ดซอซอว่าเสร็จดิสุวิสวามันผิดผู้วามตาวอุเสยน่ะบ่ปลอกปะมาบ่ผิดอ่ะไปไกลน่ะนี่ไปไกลน่ะเอาเนาะอะตั่วดูเบ้พาดาบลาจีติ้นด้วยนี่นี่บ่ผิดเนาะอะกั่วนี่กะพระรมะตะบ่เปียงเลยได้หาบ่เนาะหอบปิอะนี่ดูดอก Pera? Ah, mom. Matthew, get up on. Oh, hope. She don't know, canali. Make on. You won't be mad. Oh, up here, ma. Someone came up with you, go with you, Daya, no? But she ain't a unit. มันอยู่ในอยู่ตาบาบาดิแพ้อ่ะบ่เนาะดีวิธีบายแบบมีคนเนี่ยอาชาหมดมีคนห้องนี่เนาะมีคนห้องนี่ที่เสี่ยมาไอ้ตกเงินละติ่นเค้าเรียกว่าดีคือเนาะมิงลามาเมเว็บไซต์มาชื่อเลยเนาะธรรมดาลงมาชื่อเลยเออมีคนเนี่ยที่2010เนี่ยปีรอ2009เนี่ยบ่2009เนี่ยก็นี่2010ด้วยบ่เออเอาลงมา 30ပဲရှိတယ်ဗျာမိကုန်း30ပဲရှိတာအဲ့ထဲ30ထဲမှာစေကူမေးတာပေါ့နော်အဲ့တော့အေးကြီးပေါ့လေဦးဇင်းတို့တင်ခဲ့တဲ့ဟာကိုတော့ပြန်ပြီးတော့လေ့လာကြပါဦးစာမန့်ဖြေတော့အတွက်စာမန့်ဖြေတော့အတွက်တကယ်ပြန်လုပ်ဖြစ်တာပေါ့နော်အဲ့တော့မဖြေလဲယူသွားလိုက်ကြပါဦးနော်20ပဲယူတာ20 Jesus, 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 Jes
new color, tadi, lelaki.